ဒီစေခြင်းသစ္စာဖြင့်တရားဓမ္မနာကြားလို့ဘာဝနာမေယျကုသိုလ်တို့များကိုကြားယူပူဇော်နိုင်ကြပါပြီ။အမြတ်ကြိုက်နှင့်တရားကြိုက်ရာပြန်ပြောပါဦး။
အမြဲတမ်းဒီလိုကြည်တယ်တန်တရားဝိတုခကြီးကိုပဲပေးတဲ့ရေလေးစီတယ်လို့ဒီလိုမှတ်ရအောင်နော်နောက်ကဒီတဲ့အမြဲတမ်းကိုနောက်တစ်စကလုံးတစ်လုံးတော့ကအမြဲတမ်းအလုပ်အတ္တဟိတလို့ဒီလိုမှတ်ရအောင်အမြဲတမ်းဒီနိုင်တဲ့ပုဂ္ဂိုလ်ကဥနာတိဆိုတဲ့ဘဝတန်တရားဝိတုခဆေးရကြီးကိုပျက်စီတယ်လို့ဒီလိုမှတ်ရအောင်ဒါဆိုရင်ဒီတရားနာပြီးတဲ့ကြည်တန်တရားဝိတုခကိုလေ့ကျင့်တာလားပျက်ကျင့်
تجاوب إذا أدا إذا نبرا إذا كو أريلو خوي جابيا يريو ريما نيجا ري لوري ريما أدا إذا دابا كو ميعا جونيا ري سسوجيا مونيا ميعا جودو لوني ري برا إذا دابا جارو ألوما بي يوتي جا ري ريزا جا ري چي جو جا ري كو بيو جا ري تازم ديري أدا إذا دابا ني برا إذا دابا كو بيرادلان داندلان နောက်ပြီးတော့ဒီတဲ့ဗြဟ္မာဟိတမလို့ခွင့်နဲ့အတ္တဟိတကုသမယအတွက်ကုအတွက်ကုဝိဉ္ဇဉ်တို့အတ္တဒီလုံခဲ့ပြီးတော့မှာဘုချုအတွက်တည်ကြီးပဲလောကံပြောဆိုနေတဲ့ပုဂ္ဂိုလ်ဟာသင်္ဒလဘိဒ္ဓကြီးမအောင်မြင်ဖြစ်စီတွေ့တယ်ပေါ့နော်ဒါဆိုရင်ဘိဒ္ဓကြီးဥစဉ်ကဥစဉ်ကိုယ်တွေတာရကလေးတခုပြောပြပါ ဇင်းစကိုင်းပြီးတော့ရောက်ပါစားနန္ဒကျေးဇူးရှင်ပြီးလို့ဆိုတော့ရေးတရားဟောတင်ပြီးတရားဟောတဲ့ပြီဆိုတော့ပလင်မောစတင်ပြီးတော့တီရီကိုကျေတော်ဝင်အမြတ်တလုံးနဲ့နာမည်ပေးပြီအဲ့ဒီတော့နမည်တလုံးနဲ့နာမည်ပေးပြီးတော့တရားဟောခိုင်းတော့တရားစခေါ်တော့နာမည်လေးထွက်သို့တော်လည်းအဲ့ဒီချိန်ဆုံးကနာမည်သာစထွက်တော့ တရားဟောသွားတော့အမြင်လေးစီးဆိုက်ကားစီးဘဝအဲ့ဒီဆိုရင်တော့ယုံဘုံကကိုလုံးမအောင်မြင်သေးတဲ့ဓမ္မခိကတိကခြေကားလေးတွေနဲ့လေလောကားလေးတွေနဲ့ဇန်ဒီကားလေးတွေနဲ့သာသနာအတန်လေးတွေတဲ့ဝယ်လေးတွေထုတ်ပြီးတော့တောင်ယုံဘုံမှာသွားလာလို့ရှာနေတယ်ဒီတော့ဒီတဲ့ယုရုဇင်တော်မှာသဘာဝဝါဒီလူကျယ်ဝင်းကလည်းအဲ့ဒီသူများကားစီးတာမြင်တော့ကားစီးကြံ ပါစီရင်တော့အဲ့ဒီမလို့ဆန်လူသိကြီးရဲ့ဓမ္မကြီးကတာဝန်နဲ့ဟိုရောပဲဆောပဲကြီးရောက်တယ်ဟိုအဘက်ဆိုရင်ပြင်းရွာတွေတီးရောက်တယ်တိုးရွာတွေဗရာတွေတိုးရွာဒီစာမလို့ရေစဲချတရားဝဲတွေပြင်ပမှန်းနဲ့လိုက်ပြီးတော့တရားဟောတရားဟောလိုက်ရတဲ့ဓမ္မပုဇာကိုဘာဗရာဟိတမှာမလုပ်ဖဲနဲ့ကာစီဖို့အတွက်ကောင်းဝယ်ဖို့အတွက်ပဇာစု ဒီတဲ့အဲ့တော့၃သိန်းခွဲလောက်ရအဲ့တော့ဆန်ဒီကားရစီမှာ၃သိန်းခွဲလောက်လည်းရှိပြီဘင်္ဂါရစီရဲ့၈သိန်းလောက်ရှိပြီဒုံကရစကားနဲ့လောက်ပါဒီတော့၃သိန်းခွဲရပြီဆိုတော့ဆန်ဒီကားလေးဝယ်စည်းမဲ့ဆိုစီးလို့ရတယ်ဒါပေမဲ့ဒီသူများထက်ကြိုးကျင်တာသားကြီးမဘင်္ဂါမှာစီးပါအဲ့တော့ဘဇန်ဆက်စုတကားတယောက်က زين دبيرو تاجي يوم بيرو دبيرو ما مودي ليا
ဒီလိုဥစဉ်ပင်ကစီကျင်တာကိုလေအဲ့ဒီ၃သိန်းခွဲတပီတော့ရှူသွားမယ်လူအပ်တာတွေအကုန်လုံးဖြစ်ပြီနောက်ဆုံးမဟုတ်ပင်ကတစ်စီတပီတော့တပတ်တွင်ရှာဝယ်ပြီးတော့မှဈေးကိုလာလှုပ်မယ်တဲ့အဲ့ဒီ၃သိန်းခွဲပြေးလိုက်ကျန်တာတွေတပီတော့ဘုံရှိမယ်ဆိုပြီးတော့ယူသွားတာ၅၅နှစ်ရှိပြီဘုရင့်ပြန်မလာနော်ဒီလိုတွေတဲ့အဲ့ဒီကလေးက အဆူရှိလို့ရှိရင်ဒီတဲ့ကောင်းပြုရင်ဘုံမကောင်းဘူးလားဇင်းအဲ့ဒီကလေးကဘဝကိုတွေးဖြစ်ဟာငါအတွက်လုံးလို့ရှိရင်ဘာမှအောင်မြင်ဘူးကိုချိုးအတွက်လုံးရတာဘာတစ်ခုမှမဖြစ်လာဒီတော့ရာသမြားတွေဘာတစ်ခုမှမစုဝဲနဲ့ငါပရာဟိတပဲလုပ်မယ်ဆိုပြီးတော့ရှင်တရားမြွေဝဲတွေရာစာဒီကနေ့ ဆာတိပြင်အဲ့ဒီပရာဟိတလုပ်ငန်းတွေလုပ်လိုက်တာဒီကနေ့အချိန်ကြီးပါတယ်ဒီတော့ပြည်သားတွေဒီကနေ့အချိန်ကြီးအဲ့လိုပရာဟိတတောက်တော့ကားလဲဝယ်မစည်းခဲ့ရဘူးကြောင်းလဲကိုယ်တမဘုရားနဲ့ဆောက်ခဲ့ရတယ်အဲ့ဒါလေးတွေပြည်သားတွေပရာဟိတဂျူလေးတွေခံစားရတယ်အတ္တဟိတကိုယုံမုံဆက်စုပ်စိတ်နာပရာဟိတတွေကြိုးစားခဲ့ ဒီလိုပြည်သားပြည်ဒါဆိုတဲ့စကားကကိုယ်အတ္တဂျူးတွေမပါဘဲနဲ့သူတို့ဘာအကျိုးကိုပြည်သားတွေတကယ်ပဲစိတ်ဆိုင်ပြီးတော့မှလောကဆောင်ရွက်တဲ့အလုပ်မျိုးကိုပရာဟိတလုပ်ဖို့ပါလို့တော့မြတ်စွာဘုရားရှင်ကိုယ်တော်တိုင်လောင်းတော်ဘုရားလေးသိန်းချီနဲ့ကဘာတသိန်းပါရမီတွေဖြစ်ပြီးတော့ဘုရားဖြစ်အောင်ကျင့်လာတာသူ့အတွက်လာအများကျိုးတွေ ပြောဘုသူတို့တော့အများကျိုးတွေ့ဒါဆိုရင်မြတ်စွာဘုရားရှင်ကိုယ်တော်တိုင်ဖေးတဲ့ပရာဟိတသမားကြီးပဲပေါ့လားတရားပရာဟိတမြတ်စွာဘုရားကိုယ်တိုင်ကပရာဟိတသမားကိုဖေးတဲ့ဒီသရဝါဒီအားလုံးကိုလည်းပဲပရာဟိတစိတ်ပရာဟိတသမားပဲမြတ်စွာဘုရားရှင်ဖြစ်စီခြင်းပရာဟိတစိတ်ရှိရင်ဘုသူကြိုက်ဆိုလိုက်လူဘုံဘဝ ยะตาจันยะตาจันขณะอะเสสีขณะอะเสสีนีตุจัจจันนีตุจัจจันมะจัจจันมะจัจจันพยาจันอองนีพยาจันอองนีพยาจันมะพยาจันมะลุภวะลุภวะมุจฉะสินีมุจฉะสินีนีกองตีกองนีกองตีกองนองเลกองนองเลกอง အကောင်းဆင့်ငါဝေးဘဝဘောကနိဗ္ဗာန်ရကြအကျိုးတွေရကြအကျိုးတွေဒီတဲ့ရဲ့အကျိုးမြာဝေးဒီတော်ဗျာမြတ်စွာဘုရားတိုင်အများကြီးတဲ့ပုဂ္ဂိုလ်မျိုးအတ္တဟိတပုဂ္ဂိုလ်မျိုးမဖြစ်ဘဲနဲ့ဘုရားကြိုက်တဲ့ပရဟိတအကျိုးကိုပဲဆောင်ရွက်ရမယ် ဒီကနေ့ပြည်သူတွေ့ကြုံနေရတဲ့လူဘုံလူတော်ကလူဘဝကြီးကအကြာကြီးလားခဏလေးလားတရားဝင်တွေရဲ့ရှင်တို့တရားနာနေကြတဲ့ဘိသက်ပေါင်းသူတော်ကောင်းတွေအကုန်လုံးကောင်းလို့နောက်နေ့တရားတွေမှဆိုရင်ဒီနေရာမှာရှိသေးလားအကုန်လုံးပါဖြစ်မှာတော့သေးကြဒါပြည်သူတွေသတ္တန်သဘောရပြောတာသင်္ခါရသဘောတရားနဲ့ပြောရင်သေခြင်းတရားကကွေးသောတဲ့မဆန့်ခင်ဆန့်သောတဲ့အကွေး မသေးနိုင်ဘူးလားအဲ့ဒီတော့ဒီသေးတဲ့သေခြင်းတရားကဉာဏ်လေးလို့ဆိုရင်ဘိသက်ကြီးမှတ်လိုက်တော့ကုသိုလ်ပြုအပ်မဲ့အချိန်လေးကတည်းအဲ့ဒီမျက်စိတမိတ်တရားတွေပြဲဝေးတော်လဲမဆန့်ခင်ဆန့်သောတဲ့မကွေးခင်ပြောမှာပဲကုသိုလ်ပြုပြအောင်ပြုအပ်မယ်လို့ဘိသက်ကြီးသဘောကျတာဆိုလိုက်လူဘုံဘဝလူဘုံဘဝယတ္တာကျံယတ္တာကျံခဏတည်းရှိ ဤသူကြိုက်ကြမကြိုက်ကြဘုရားကြိုက်အောင်ဒီဘုရားကြိုက်မှဘုရားကြိုက်မှကုဘောဘောဘုရားမုတ်ချစင်ပြေနေကောင်းတီကောင်းနောင်လေးကောင်းဘုရားကောင်းစင်ငါဝေးဘုရားဘောကနိဗ္ဗာန် ရကြအကျိုးတွေအကျိုးမများဘူး
نرغا بيداي كوجو مبا بينه مياجو سانجويده برايدا لو شينيده بوكو أري برايدا زيشيلو شيء أري برايدا لو يه بزاقا بروما تميمانغا بولو مالا بيداي برايدا بزا تميمانغا دارا تارغا ريدكو بيو بيامي تشينونغا ميو ليدكو ما قام ليديا شيء دونا ميغا مانكيو ดูเรโรดีรอมอมชูก็เบิดไอ้อุษาแลพอมอมชูก็ยูยูปกโกหมอกูเบิดไอ้สิทธิษะวินาชินนี้เตี่ยวเตี่ยวสิทธิษะวินาชินนี้มอมชูโยคะตะคุณเนี่ยตีตัวรออารมณ์อ่ะ 2 မျိုး မောင်ရှူရဲ့ယူလောင်းကတင်းကျိုင်းကိုရောက်တယ်အဲ့ဒီမောင်ရှူကိုလိုက်ဖို့တဲ့လူတို့ကြီးကမြူရဲကနေပြေးတဲ့ပြတ်ထွက်သွားသေးတယ်မောင်ရှူရဲ့အတူပါမစီကားဘူးလားနောက်တော့ကပြေးတဲ့အဲ့ဒီမောင်ရှူရဲ့ယူလောင်းနောက်ကနေပြီးတော့ငူလိုက်ကြတဲ့လူတို့ကြီးရဲ့ငူကြီးတဲ့တန်တဲ့နဲ့ငူကြ မောင်ရှူရဲ့မင်းတည်မဲ့စာတို့များတည်မင်းကခေါ်ပါတော့သူတည်ကျင်လိုက်တာကွယ်မောင်ရှူရဲ့နှမျိုးလိုက်တာကွယ်ပြီးတဲ့ကြီးကွယ်တဲ့တန်ဒီငိုကြတယ်ဒီတော့ပြီးတဲ့စဉ်းစားစရာတစ်ခုပဲမောင်ရှူကအယူပဲအယူမသာဘာကြောင့်စီကားနေတာလဲဘာစီကားစရာအကြောင်းရှိတယ်လဲပေါ့နောက်တော့ပြီးတဲ့မောင်ရှူကအယူပဲအယူယူလောင်းနောက်ကနေပြီးတော့ နှမျိုးတတ်တာကြီးကွေးတဲ့အတန်နေနဲ့ကိုကြတာဘာကြီးကွေးစရာအကြောင်းရှိသလဲဒီတဲ့ရဲ့စဉ်းစားချက်မရှိဘူးလားဘာဖြစ်လို့ဒီတဲ့အဲ့ဒီလိုနှမျိုးတတ်တာကြီးကွေးကြတဲ့အတန်နေနဲ့ကိုတာတော့ဘာကြောင့်အယူမသာစီကားတာလို့ဆိုရင်မောင်ဖြူကယူတာယူတာမနဲ့တိုင်းပရာဟိတလူကိုသူနေစဉ်လူတွေဘာလူလူတာတော့ ဒီတော့ဗရာဟိတလူကိုနေတိုင်းနေတိုင်းပြေးတိုင်းမောင်ရှူလှူတာအဲ့ဒါလည်းပြေးတိုင်းစဉ်းစားစရာတစ်ခုပဲမောင်ရှူကအယူပဲစိတ်လည်းမရှိရွှေလည်းမရှိငူလည်းမရှိဥစ္စာတဏလည်းမရှိပဲနဲ့ဒီအယူကဗရာဟိတလူကိုမနဲ့တိုင်းလူတွေဆိုတော့သူဘာကိုလှူတာတော့ဘယ်လိုလှူတာတော့လို့တွေးစရာမရှိဘူးလားဒီတော့ပြေးတိုင်းမောင်ရှူကဗရာဟိတလူကိုမနဲ့တိုင်းလူတာဟုတ်တယ်အယူမှုစိတ်မရှိငွေမရှိ ကြောက်တာဗရမရားလည်းမရှိဥစ္စာတရားလည်းမရှိမရှိတဲ့ပုဂ္ဂိုလ်ကလူချင်းအောင်ဆိုတယ်သူလက်ကလေးနဲ့လှူတာတဲ့ဘာနဲ့လှူတာလဲလေးတဲ့ကြီးပြောဘာနဲ့လှူတာတော့ဒီတော့သူလက်ကလေးနဲ့လှူတယ်လက်နဲ့လှူတာဆိုတော့ပြေးတဲ့ဥစ္စာကုန်သေးလား နေဇောဤသာပြီးတော့သူ့လက်ကလေးနဲ့ရေစီလေးတစ်ချောင်းခံပြီးတော့မြို့လမ်းပန်သမ्याကိုအကုန်လုံးတပြည့်စီမောင်ဖြူကလက်ပြီးလက်သမ्याမြေပြင်တွေပေါ်မှာသူကရေဖြန့်ပြီးလမ်းပြေးကယူစင်းနေပန်သမ्याအကုန်လုံးသူရေဖြည့်ပြီးတယ်ဒီတော့မောင်ဖြူရဲ့ပါဇက်ပင်ကဘူးအားလုံးကချစ်ခင်ကြတယ်အကျိုးတရားလည်းပဲတွေးလို့ရှိရင်ရောမောင်ဖြူကြောစားတယ်ကောင်းချင်းမောင်းတွေကလည်းရောမောင်ဖြူကောင်းချင်းမောင်းစားတယ် ဒီတဲ့ရေဝိကညာချွေးရသမင်းစားခြင်းရောက်ပြီဆိုရင်လူရဲ့ဘဝရင်ကတည်းကမောင်ဖြူကိုသမင်းခေါ်ချွေးရတယ်သမင်းခေါ်ချွေးရဒီတဲ့ရေမောင်ဖြူရဲ့ပါဇက်သမင်းငတ်တာအဲ့ဒါဘာကြောင့်ပရာဟိတယောဘာကြောင့်ပရာဟိတလုံးနေတဲ့ပုဂ္ဂိုလ်ကယူနေပြီပဲမတောက်ပြောင်ဘူးလားတောက်ပြောင် ဒီလိုပြည့်တဲ့ကြီးကိုဗြဟ္မာနဲ့ပတ်သက်ပြီးတော့မောင်ဖြူเจ้าမျိုးပြီးဆိုရင်နောက်တော့ကပြည့်တဲ့ပြောဘုန်းကြီးအဖြူနဲ့ဘုန်းကြီးအမဲเจ้าနားထောင်ပါဒီလိုပဲသူတို့ဘုန်းကြီးเจ้าဆိုသိနားထောင်ပါနော်ဘုန်းကြီးအဖြူနဲ့ဘုန်းကြီးအမဲအတ္တဟိတနာပရဟိတနာဒီလိုဦးဇင်းတို့မန္တလေးမှာကျောင်းတက်ကြီးတည်ထောင်ထားတော့
وزي جون وين جيم ما جون ما تونسي جولاشي اي جون مونيدي جون مونيدي بيانو مولوشي بيداي وزي غابة وزي بيدا وزي غابة وزي غابة سافرة وزي بيدا لو بيدشي منيكا وزي جون وين جيم ما لغريبة شاري بيداي وين ابا بيانو موجا พระมหาวากะก็ลูกเย็นน้องกรุโลโซพระญาติศีลมาประทานอยู่เย็นเนี่ยอัตตกว่าเปล่าว่าอยู่เย็นไอ้เสียรอยะสาลีก็หริสกุณีก็พระญาติศีลมาประทานอยู่เย็นเนี่ยอัตตกว่าเมตตาอยู่เส้นแม้อุศีบิโลลูยินดูศีลเนี่ยไอ้ศาสนาก็โลจาแม้สุบิโลได้อุศีรอยนี่เนี่ยสมเพชจ้ะ ဒါပေမဲ့သူဆွေမျိုးသားချင်းတွေရောက်လာတော့သူတို့ဆရာတော်ကသူတို့ယောက်မှာကြီးကျယ်စွာဗရာဟိတလူတွေကိုဥဆောင်ထုတ်ထားတယ်လို့အကျင့်သီလနေရာမှာလည်းပဲစံပြပါပဲဒါကြောင့်သူတို့ရဲ့ဆရာတော်ကသူချင်းလူရင်းနဲ့မပြီးနိုင်ဘူးတဲ့စီစီကားကားပူဇော်ခြင်းသာဆိုတော့ငြိမ်ပွဲစွာပေါ်အင်းကျူတွေစီစီကားကားကြီးဖြစ်သွား နရကဇာဗနာချတော်လည်းပဲကြည်ပြန်ကြစီကားတဲ့ပရိသတ်ကြီးနဲ့ဇာဗနာချပြီးတော့နှစ်မျိုးတတ်တာကြီးကွေးတဲ့အတန်ဒီနဲ့ပြိသတ်ကြီးဟိုကျွေးကြအဲ့ဒါဘာလဲပရာဟိတာပြိသတ်ကြီးပြောပါတော့နရကပရာဟိတာရဲ့နောင်မှာဘာပါလာတော့ဆိုတော့အကျင့်သီလပြောပါတော့ ပရာဟိတာကျင့်သီလာတို့ကတည်တဲ့အထိမသိတာဘူး။ဒါတော့အဲ့ဒီဘုန်းကြီးပြန်တော်မူလို့လာကလေးပဲခြားတယ်ပြိတဲ့ရေ။နောက်တော့ဘာပြန်တော်မူပြန်။ပြန်တော်မူလဲဆရာတော်ကအမဲဆရာ။အသားမဲတာပေါ့ဘူး။ဖြူပွေးပြီးတော့တေယုတ်ဘုန်းကြီးလိုပဲဝါဝါတော်တော်ကြီး။အကျင့်မဲတာ။ပြော။ပြိတဲ့ကြီးဘာမဲတာလို့ ဒီရီဘုန်းကြီးပြန်တော်မူတော့ယူလောင်းကို၃ရက်တည်တည်ဒေသရထား၃ရက်တည်ထားတော့ဇင်းကတေချာလေးလာကြည့်တယ်အဲ့ဒီ၃ရက်အတွင်းမှာအဲ့ဒီဘုန်းကြီးရဲ့အလောင်းသားလေးမှာလာပြီးတော့ဝန်နေပလဲနဲ့ထိုင်းငိုနေတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ဘူးဒေသယူလောင်း၃ရက်ထားတာတော့ငိုတဲ့ပုဂ္ဂိုလ်တယောက်မှမတွေ့ဘူး နာရကပြည်သားဇာဗနာချတော်လည်းပဲကာဂလီ၅စီးနဲ့ဇာဗနာချဘုရားကာ၃စီးဟဲလကာလေး၄စီးလူက၅၀၀ဇာဗနာချတော်ဇင်းကဇင်းကားဘဝနေပြီးတော့အဲ့ဒီဟဲလကာလေး၄စီးဘဝတို့ဖြန့်ကြည့်တယ်ဘယ်သူများငိုတယ်လို့ဖြန့်ကြည့်တယ်မသာဖို့တာလည်းမတူဘူးမင်္ဂလာဆောင်သွားတာလည်းတူတယ်တဟားဟားနဲ့ရှင်မိုးပြီးလိုက်တယ် ဒီတော့သင်္ကြန်ရောက်တော့လည်းပဲဒေသကြီးဘူရဲပုဂ္ဂိုလ်ရှောက်ကြည့်တော့မီးရှုကန်နေကြမှာဘုသူမရောက်သူညင်တဲ့သင်္ကြန်မှာအသံထွက်ပြီးတော့ငူရာမဟုတ်ဘူးနှမျောတာသားတဲ့အသံနဲ့ငူရာမဟုတ်ဘူးဒေသကြီးအသံတိတ်ပြီးတော့ကြိတ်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 ကြိတ
ဒီကနေ့ရေပြုတ်ယူပါဘေးဒါရေပစ္စည်းတွေရေပြည့်ကြတယ်ဒီတော့ဘုသူနှစ်ယောက်နဲ့ကြောက်ကြတာသာဝနာပြီးခဲ့တဲ့အဲ့ဒီဘုန်းကြီးသာဝနာကကသူ့သမိုင်းကြောင်းနေကိုဘေးဒါရေစဉ်းစားလိုက်မဲလိုက်တယ်ဗျာမပြောနေတော့ဘာမှရစရာမရှိဘေးဒါသူဘယ်လိုပဲပုံနေထိုင်သွားတယ်လို့ဆိုတာကိုဇင်းရည်ဘေးဒါကြီးပြောပြလို့ရှိရင်ဘေးဒါထဲမှာဟောဘုန်းကြီးတွေကတလောက်ကြီးကိုလာလို့ ဟောဒီဘိဒ္ဓကြီးကအဲ့ဒီငခုံးမတကောင်ကြောင့်တတိလုံးဘုဆိုတာတော့အခြားဘုန်းကြီးတွေလည်းပဲထင်သေးမှာဦးဇင်းတို့ဘက်ကိုပြန်လှည့်လာတဲ့စကားမျိုးဒီဘိဒ္ဓကိုဇင်းကမပြောရေးချာမှာမပြောဘူးမပြောဘူးနော်ဒါပေမဲ့ပြောလို့ရတာဒီတခုပြောပြမယ်အဲ့ဒီမိုးသူနှစ်ယောက်နဲ့ကြောက်ကြည့်ပြီးခဲ့တဲ့ဇာဗနာပြချတဲ့ဘုန်းကြီးကညာရှင်းလာရင်တော့ဆိုပလင်းမော့ ပါမောလို့ဒေတာအဲ့ဒါလည်းကိုရီးယားဥစဉ်ကြောင့်မှာဆွမ်းစားရှိတော့ညာရှင်းနိုင်တော့အဲ့ဒီကြောင့်ဘုန်းကြီးတွေဒေတာယူဇင်းကမနေ့ကဆွမ်းစားတော့လိုက်ပင်တော့
أري جاؤنا جاؤك أوتوا ميغلي ميغامي روما تغالي تالي سي تغابوا من داودا غادا سي دارا سرو زمو يهو تغالي خابي رو چانجي رو مي دو بيما يگا دبلين چبان يه چبان جو يه نبان چتائي بي قائد سالا بليني مولا قراما لي چتائي ونسا جزي بابا تيان دادنا روما بيدا يه اچين دينا لي بارغوما مشي برايدا لي ملو တခါတော့မရစီကလေကထိမရဘူးလို့ပြောပြီးတော့တနေ့တနေ့ကိုကထိသုံးလေးချိန်လောက်သူเจ้าမှာအဲ့ဘုန်းကြီးကလိန်ပြီးတော့ခံအဲ့လိုနဲ့သာသနာမှာအကျင့်မဲသွားတဲ့ဘုန်းကြီးရဲ့နောက်ဆုံးကြီးကဒေသရဲ့ငိုသူနှစ်ယောက်နဲ့ကြောက်ချက်သာပြီးခဲ့တာငိုသူဘယ်နှယောက်တာကြောင့်ဒေသအတိုင်းသာသမားနဲ့ဗရာဟိတသမားမကွာဘူးလားကွာတယ်နော် သဇရုရှိယူကြောင်းတဲ့ဘုန်းကြီးကြောင့်ယုတ်ပြီးပြီဆိုရင်ဒေသကြီးပြောမယ်ဓမ္မကတိကကြောင့်ပါကြောင့်နားထောင်ပါလို့လောက်ပြန်ပြီဒီတဲ့ဒီတရားပွဲဒီတရားနာမှာရိတာတော်တရားထိုင်မှာတရားရတယ်လို့ဒေသကြီးဒီလိုကြီးတတိချက်ပြောတာလူလောကမှာဒေသအိယာကလူလူမျက်စိနှကွယ်လင်းရလို့မြင်သမျှကြားသမျှတွေ့ထီသမျှ အာယုန်နေပေါ်မှာအဆူရည်မြင်ရင်သူလိုမဆိုးအောင်ကိုကောင်းပြန်တယ်ဖို့မလိုဘူးလားနောက်တော့ကောင်းနေတဲ့ပုဂ္ဂိုလ်မြင်သူလိုကိုယ်လေးကောင်းအောင်ဒီတိုင်းတွေ့อยู่ဖို့မလိုဘူးလားအဲ့ဒီလိုဒီတိုင်းမြင်သမျှသိသမျှတွေတောင်ကယူစရာရှိရင်ယူလိုက်တရားရစရာရှိရင်ဒီတိုင်းရလာဒီလိုဆိုလို့ရှိရင်ဒီတိုင်းဘဝမှာလူတော်လူကောင်းတောက်ပြောင်းတယ် လူဘွားကိုရမယ်ပေါ့နော်အခုပြောမယ်ဓမ္မကြီးကဘုန်းကြီးကဇင်းတို့မန္တလေးကဘုန်းကြီးတော်အသက်60ရှိတယ်ဇင်းတို့နဲ့ဒလီရဲစီတကြီးတဲ့သွားတယ်ဓမ္မကြီးကတဘာပါတရားဝင်နဲ့ယောဂဖြီးတော့မန္တလေးပြန်လာစီးရုပ်တက်တယ်အဲ့ဘုန်းကြီးရဲ့တတိပုံကြီးယောဂဘုန်းကြီးတို့ ဒီကနေ့မကွေးကဥစ္စလောကမှာပေါ့ဘုရားကောင်းနေဘုန်းကြီးလောကမှာတတိပုံကြီးကိုပြောပြပါဆိုရင်ခွဲခြားနိုင်ပြီပေါ့ဘီရင်ဟောတဲ့ဘုန်းကြီးကလည်းဒီလောက်မချမ်းသာဘူးနော်ရေးသားကြီးဖွင့်ထားတဲ့ရေးသားကမ္မထာစီရာကလည်းဒီလောက်ကြီးမချမ်းသာလက်ပြမှုသေးတယ်တတိပုံကြီးပြောပါဆိုရင်ဒီတိုင်းဒီကနေ့ဓမ္မကတိကဘာလို့ ညာစီညာစီတရားဟောတော့ဓမ္မပူဇာတွေရဝိထုမွေတွေရဒီတဲ့အဲ့ဒီလိုဝိထုမွေတွေရတော့ရာသမြဝိထုမွေတွေပရာဟိတမတော်ဒေသကားဝယ်စီကြောင်းကြီးစာစတူးဆိုင်ဖွင့်အတူပီးအဲ့ဒီလိုဓမ္မပူဇာကိုဒီလောကကြီးထဲမှာဒီကိစ္စတွေနဲ့သုံးကျတဲ့ဘုန်းကြီးဆိုတော့တတိပုံကြီးပေါ့ ဘာဘုန်းကြီးတို့တရားရလာတဲ့ဓမ္မကိုစာကိုပြန်လို့ပရာဟိတလုပ်တယ်ဒီနေ့နန္ဒကျေးဇူးရှင်သီရိဂုဇာတော်တို့ဓမ္မတူတာအရှင်စီကိနသာသနာတော်မှာတူတူတန်တန်ပရာဟိတလုပ်တည်ကိုဒေသကြီးကြိုးချမ်းမှုမပါဘဲနဲ့လုံသိနာတွေကိုဒေသကြီးတူတူတန်တန်လုံလဲလုံနိုင်တယ်ဆွမ်းလဲဆွမ်း အဲ့လိုဘုန်းကြီးမျိုးသတိဖုန်းကြီးမဟုတ်ဘူးเนาะအလုတ်သမားဖုန်းကြီးရောတတိလာလုတ်သမားလားသူတော်အားကျူးတွေ့ပေးတဲ့ဒီမနာညမနာကျူးစားပြီးတော့သွားလာလှုပ်ရှားနေတာလုတ်သမားတယောက်ဒီလိုဖွဲ့ချသိရတယ်ဒါကြောင့်ဒေသကြီးရဲ့ကြီးညိုတတ်ပါစေသတိဖုန်းကြီးမကူးွယ်နဲ့အလုတ်သမားဖုန်းကြီးကိုကူးွယ်ကြဟုတ်တယ်မို့လား ဒီကနေ့မကွေးမျိုးကစာသင်တိုင်းစာသင်တိုင်းတွေများစွာရှိတယ်စာကြဆရာတော်စာသင်သားတန်ခါတွေစာရီစာရီနေတိုင်းနေတိုင်းခြားနေကြတယ်အဲ့ဒါအလုတ်သမားအဲ့ဒါမျိုးတွေကိုကူးကွယ်ချင်ဒီလိုနေတဲ့ကူးကြီးဒီဘုန်းကြီးကတော့ကူးယောဂဖြစ်တဲ့ဘုန်းကြီးကတော့တတိပုန်းကြီးပဲသူ့ဓမ္မပူဇာနဲ့ကားတွေကတော့ကားသုံးစီးကားပဲတစီးတော့
ဒီတော့ယောဂပြုလို့စေုံတယ်မယ်ဆိုတော့ကာသုံးစီရှိတဲ့ဘုရားကာရှိတဲ့သူငယ်ချင်းကိုလမ်းဖို့စေတယ်သူငယ်ချင်းနဲ့ငါနေမကောင်းလို့မင်းကားနဲ့စေုံလိုက်ဖို့ပေးတဲ့သူကနဲ့သူဘာလို့စေုံမသွားတာလဲဆိုတော့စီကုံမှာဆိုလို့ပြောပါဖြစ်လို့နောက်ကစေုံတဲ့တော့လည်းပဲတကယ်ကိုဒီတိုင်းမန်လေးမှာခင်မိတဲ့သမားတော်တွေကလည်းညင်းလို့နန်းတော်မြို့တော်စေုံနေရှိတယ် တကယ်ဆိုဒေသကြီးစေုံစီကတရားမှာအခုအဲ့ဒီမတည့်ပဲနဲ့ဗေဒတ်တော်ဆိုတော့စီးရီကမိုးရီတော်ကိုအတုံးကြီးနဲ့ထိုးလို့ခွန်ကစာဝေရတဲ့စုပ်ပြတ်တတ်နေတဲ့ပြည်သူစေုံတွေတက်တာဗေဒတ်ဒီတော့ဦးဇင်းမန်းလေးရောက်တော့မုံမုံလေးနဲ့ဝထုမွေးနဲ့သူ့ကိုသွားပြီးတော့လုံမမေးတာဘုန်းကြီးအားကိုယောဂဖြစ်တာဒါတကယ်ဆိုငြင်းလို့နန်းတော်တို့တမားတော်နဲ့ကုရနေရာတွေတက်ပါတော့ဘာလို့ဒီနာစုပ်ပြတ်တ
ဒီလိုလေးတွေအဲ့ဒီဘုန်းကြီးကိုယောဂဆန္ဒလိုက်တဲ့အခါကျတော့အသေးကင်စာပြော ဒီတဲ့ဘာကင်းစားတယ်တော့အသေးကင်းစားပြန်ပြောပါဦးကုမရတဲ့ယောဂလို့ဆိုတော့ဈေးဝင်နေပြန်လွတ်တယ်ကျောင်းရောက်တော့တပည့်လေးတွေကသူတို့ဆရာဘုန်းကြီးအသေးကင်းစားပြန်လို့မှာဆိုတာသိတယ်ဒါပေမဲ့အဲ့ဒီဘုန်းကြီးက အဲ့ဒီတပည့်တွေကိုဘယ်သူမှကြောင်းကြီးမလွဲခဲ့ပဲနဲ့ဘေးသက်ကြီးပြန်တော်မူသွားပြောပါပြသွားတော့ဒီလိုပြန်တော်မူသွားပြီလို့ဆိုတော့ဘေးသက်ကြီးဘယ်သူမှမအပ်ခဲ့တဲ့ကြောင်းဆိုပြီးတော့အဲ့ဒီတိုက်ကနေပြီးတော့ဘေးသက်ကြီးတန်ကြီးကဖြစ်သောက်ခတ်ပြီးသိပြီတပည့်တွေတောင်းမြင်လို့တဲ့ခွေးလေးတွေလို့ဖြစ်သွားတယ်ဒီလိုအဲ့ဒီဘုန်းကြီးပြန်တော်မူတော့ဘာလေးကြံခဲ့တော့ဆိုတော့ เจ้านี้เนี่ยกาตรงสีไอ้กาตรงสีก็นี่สีรีทุบถ่าได้สีบา25บีบาพระมหาวุฒิมุ่งเวทิศิยาเนี่ยติงงาน นรกะตะโจติงงานนี่ก็เบิดไอ้ทุ่ไล่ตาเนี่ยเป็นยี้สุบกว่าทีนี้ไอ้บุญนี้มันจะช้องหน่อยหรอกเปลี่ยนหนอหมูชิ่หน่อยหรอกจะรู้ซินุตังเงินบุญนี้อ่ะหลั่นพุ่งเสร็จไอ้บุญนี้เปลี่ยนหนอหมูพี่โตษาบนาจ้องตั้วตัวมาแต่ใบแม้เจตะวินเม้งกูโจติ๋นพี่รอโตต้าเสียเงยจี้เนี่ยจี้บิสิกว่าดีพุ่นนี้เปลี่ยนกูง้าหรองแต่กูไม่รู้เนี่ยกูหลุยเม้นป้าย่ะ ဘေးသာကြီးမလူရဲဘူးငါတော်မဲ့လူရဲတာဘာရဲ့ခံမှာဆိုလို့နောက်တော့ကဘေးသာကြီးကုဓမ္မဂရိကချင်းချင်းလို့ဆိုတော့သင်္ချိုင်းထိလိုက်ဖို့ရုံလုံးတင်ထားတဲ့ကရဝေကြီးရရှိကအဲ့ဒီနောက်ကဦးဇင်းတို့ဓမ္မဂရိကကယုတ်ကလတင်ထားတဲ့အဲ့ဒီကရဝေပေါ်ကကလေးမလေးတွေကလီတော်တကလေးတွေနဲ့လီတော်ရင်းတွေဆိုကြတာဂျေဇူးရှင်ဆရာတော်ဘုရားနတ်ပြည်တို့ကြွားသွားကြွားသွား နောက်ကဦးဇင်းတို့ဓမ္မဂရိကဝေကဆိုတယ်ဂျေဇူးရှင်ဆရာတော်ဘုရားငရေပြည်တို့ကြွားမြန်ကြွားမြန်ရှိရဆိုတာမှန်တာလားနောက်ကဆိုတာမှန်တာလားအဲ့တော့သာသနာတော်မှာအသက်60ရှစ်နှစ်ပဲရှိနေပြီရလာတဲ့ဓမ္မပူဇာတရားဟောတဲ့တန်းကလည်းကြာလာရလာတဲ့ဓမ္မပူဇာတွေကိုသာသနာတော်အတွက်ပရာဟိတအတွက်ဘာတစ်ခုမှမလုပ်ဘဲနဲ့ပြေးတဲ့ ဒီလိုစုပြီးတော့မှဒီလိုကြီးထားခဲ့တဲ့ဘုံကြီးဒေသရဲ့နတ်ပြည်ကြွားမှလာငရဲပြည်သွားမှဒီတော့ဒေသရဲ့ကုဘဝကိုစဉ်းစားကြဟောသူများသေးတဲ့ကဘယ်လိုသေးကြမလဲဘယ်လိုထားခဲ့မှာလို့ပေါ့ဒီတော့အလုံးစုံဇင်းတို့ကမှာပေါင်းတို့ကောင်းနေအဲ့ဒီဆရာတော်ကိုကြည့်ပြီးတော့မှ
ကိုယ်စင်းလေးပဲပြေးတတ်ရဲ့သူ့အဖြစ်ပြက်လေးမြင်လိုက်လို့သာကိုယ်လက်စိတ်ပြောင်းသွားတယ်ဒီတော့ဒေသဇာဗနာခကြီးကပြန်လာညားကြတော့ဒေသရဲ့ဟောဒီအဲ့ဒီဘုန်းကြီးဇာဗနာကြည့်ပြီးတော့ဒီလူကျယ်တော်ဝဲမှာတညာလုံးအိတ်မပြောအင်းပြောတော့ဒေသရဲ့ဆုံးဖြတ်ချက်တစ်ခုချတော့ငါလည်းအသက်40တုံးနဲ့ငါမှ40သွေးကျွေးသွေးလို့ငါလည်းပဲချင်းသေးမှမဖြစ် သူကအသက်60ရှင်းတယ်ဒီလိုကြီးနဲ့ဘဝကိုနေကုန်ချုပ်တယ်ငါလည်းကြောင်းကြီးကန်ကြီးနဲ့ငါကောဘလို့နေလို့ဘလို့သေးမှာဘလို့လှုပ်ထားခဲ့မှာဒေသကြီးကုဆရာဖြစ်သွားတယ်သူကြည့်ပြီးတော့အဲ့ဒါဦးဇင်းကတောင်ကရအခုသတင်းကြောလာပြီးကြောတရနေ့ကတန်ခါ60ကြောပြင့်ပြီအဲ့ဒီတန်ခါ60ကြောရှိမှာဦးဇင်းရဲ့မန်လေးကကျောင်းတက်ကြီး သုံးတဲ့ကြောင်းကြီးနှလုံးအခြားခြားသောကြောင်းတွေပြည်ဘောကနဲ့ဆိုရင်ကလာတန်ကြီးနဲ့ဆိုရင်သိ2000လောက်တန်တဲ့ကြောင်းကြီးပဲအဲ့ဒီကြောင်းကြီးကိုဒေသယူဇင်းကစာချုပ်လုပ်ပြီးတော့မှဦးဇင်းအလွန်ကြီးညိုတဲ့တောကဘုန်းကြီးတော်ပါသီလသမားကြီးပညာနဲ့ပြည့်စုံတယ်ပရာဟိတဆိတ်ရှိတယ်အကျင့်သီလဖြူစင်အသက်50ကျော်အဲ့ဒီ50ကျော်ဘုန်းကြီးတော်ကိုဒေသယူဇင်းကလှူလိုက် ဒီတော့ဒေသကြီးခုဦးဇင်းမကွေးကိုလာတာမနစ်ကတီလူကျယ်တွင်ကကြောင်းနိုင်ဘုံကြီးဖြစ်နေလာတာဒီနှစ်ကကြောင်းမရှိတော့ဘူးကိုယ်ကကြောင်းမရှိတော့ဘူးခန်းနေဘဝနဲ့လာတာနော်သနာစရာမကောင်းဘူးလားယုတ်ကလည်းဆိုသည်ကြောင်းလည်းမရှိနော်အဲ့တော့ဒေသကြီးအဲ့ဒါဦးဇင်းကစာချုပ်ဖတ်ပြီးတော့စိတ်ထဲမှာဒေသကကိုလီတခါမှဒီလိုပီတီမျိုးမကြုံဘူး ဘာဖြစ်လို့တော့လို့ဆိုတော့ဦးဇင်းတို့တရားဟောလေးရတယ်ရလာတဲ့ဓမ္မကူစာလေးတွေလှူတယ်စာတရားလေးတွေစာစာကြည့်တဲ့တွေစာပြက်တောင်းပြက်တောင်းနဲ့သိတရားယောရန်လှူလိုက်ဟာ90ရန်လှူလိုက်တယ်အဲ့လိုလေးတွေပဲဒေသကြီးလှူကအခုတော့တဏီတဲ့တပြုံလဲမှာပဲသိ2000လှူသလိုဒေသစိတ်ထဲမှာခံစားမိနော် ဒေသဦးဇင်းကတည်တည်ကြွကြွနဲ့အကြောင်းစာချုပ်ကြီးဖတ်ပြီးတော့ဒေသပြောနေတော့ကိုယ်ကသာပြောပြောရှင်ရင်နဲ့လူနေတာနောက်ကအမေရတရှုံရှုံနဲ့ငိုးတာဒါနဲ့မေးနောက်ထည့်ကြည့်တယ်အမေလူသားလူတဲ့ကုသိုလ်အမေလဲအမေကုသိုလ်နဲ့အတူတူပဲအမေတကယ်ဆိုဝမ်းသာမှာသာဓုပေါ်မှာဘာလို့ငိုတာတော့ဆိုတော့သူကငိုရင်းနဲ့ပြောတယ်ဦးဇင်းကမှကိုမအသက် 40တုံးနေရှိတယ်အကြောင်းကြီးလွဲတယ်ဆိုတော့လူထွက်ပြီးမိမယူမမမသိတာလို့ဘော ဒါကြောင့်ဒီကနေ့ဦးဇင်းတို့ကမှာပေါင်းသူတော်ကောင်းဒီအားလုံးဒေသရဲ့နေပြီးရင်ဘာဖြစ်ကြလဲသိကြမလားဟုတ်တယ်မလားနေပြီးရင်သိကြမှာမို့အားလုံးသောပြည်သက်တွေဒေသမသိခင်ကလေးကလှူထားကြမသိခင်ကလေးကသိလို့ရှိရင်လည်းမဟုတ်ဘူးမဟုတ်ဘူးသူတို့အကုန်လုံးယူကြမှာအားလုံးသောမိသားစုမိဘတွေကဒု ရှိသမျှပစ္စည်းတွေအားလုံးကိုဒေသရဲ့ပါဇက်ကတော့ထုတ်မပြောနဲ့နော်ရှိသမျှပစ္စည်းအားလုံးကိုသူအားလုံးသူသားသမီးတွေကိုလှူပြီးသားလို့တွေ့တယ်မဟုတ်လဲသူတို့လူကြပါအဲ့တော့ကိုကလှူပြီးသားလို့တွေ့သားတော့လူမဖြစ်ဘူးလားဒီတဲ့ဒေသကြီးပူကောင်းမဲ့ဆိုလို့ရှိရင်လင်မယားတယောက်တူတူနေလို့ရှိရင်ဒေသကြီးအတူနေတဲ့လင်မယားကတယောက်နဲ့တယောက်လှူထားကြငါအရင်ကောင်းကြီးငါလှူပြီးသား တခါကြီးရတယ်ပြောငါအရင်ဟာမကြီးကိုငါလှူပြီးသားဒေသရဲ့အဲ့ဒီလိုတွေ့ထားတော့တခါကြောင့်သာသနာတော်မှာအဲ့ဒီလိုကူကျိုးမဖက်ဖဲနဲ့ပရာဟိတအကျိုးအတွက်စေနာသက်သက်နဲ့ဘေးကန်းဆုံးကျေလှူဒန်းတဲ့ကုသိုလ်တခုညံရှိတဲ့ပဂရိမျိုးလုံးနဲ့ကြည့်လို့ရှိရင်ဘေးတကန်းနဲ့လှူတဲ့တန်းနဲ့လို့ဆိုတာဒေသကြီးကုံသွားတယ်လို့ထင်စရာပဲပြောကုံသွားတယ်လို့ပါတော့ ဒါပေမဲ့ကုံသွားတာလားရလာတာလားဗျလူလေးလေးတိုးလေးလေးလူလေးလေးရလေးလေးနော်ဒါကြောင့်အလှူကိုဘာနဲ့ဥမှာပေးတော့ဆိုတော့လက်ရက်တွင်ကလေးလိုပဲပူပြင်းချောင်းသေးတဲ့အချိန်မှာပြည်သက်ရေဒီခန်းချောက်ခန်းချောက်သွားတော့သဲဆောင်ဇက်တွေပေါ်လာ
အဲ့လိုသဲဆောင်ဇက်တီပေါ်လာတော့အဲ့ဒီဒေဂလီကိုလက်ကလေးနဲ့ရဲထုတ်ရဲထုတ်ပေါ်ပြားလေးနဲ့တူတူပြီးတော့မှသူ့ကလေးတွေရဲ့ပြန်လေးနဲ့ကပြီးတော့လက်ရဲ့တွင်လေးလောက်ကြပါတွင်တော့ဒီတော့လက်ရဲ့တွင်လေးလိုလိုက်လိုလိုက်တဲ့အခါကျတော့ဒေသကြီးကိုအင်ကရီဦးလေးနဲ့ကိုလက်ရဲ့တွင်လေးမှာချရီကွက်ကလေးနဲ့တစ်ခွက်ချင်းကဆင်းဆက်မပြတ်ခတ်တော့ခတ်တော့ခဏတော့ဒီ ရည်ရွယ်ကကြီးကုံသွားတယ်လို့ထင်ကြပါပဲဒါပေမဲ့ကုံသွားတာလားရတာလားအဲ့ဒီရည်ဦးအိမ်ပို့ပြီးတော့နောက်တစ်ခေါက်ပြန်လာတော့အဲ့ဒီကုံသွားတဲ့ထင်တဲ့ရည်တွင်းကရည်ဒီကပြည့်တာခတ်လီလီပြည့်လီလီလှူလီလီတိုးလီလီလှူလီလီရလီလီအဲ့ဒီလေးပဲတင်းလေးလိုပဲလို့ဒေသကြီးအဲ့ဒီလိုသဘောကျပြီးတော့လှူကြစမ်းပါเนาะ အဲ့လိုစေတသာစေနာသန်းသန်းနဲ့အထကူယူမမှာပဲနဲ့သူတော်ဘာကျိုးတွေ့ဗရာဟိတသက်သက်နဲ့အဲ့လိုဘေးကန်းလှူတယ်လို့ဆိုစေစေနာသန်းသန်းနဲ့သာလှူတယ်ဆိုလို့ရှိရင်ဒေသကြီးအဲ့ဒီအလှူကကုံသွားတာမဟုတ်ဘူးတူးတူးလာတယ်လို့ခုလှူရင်ခုရပြောဒေသကြီးပြန်ပြောပါဦးခုလှူရင်ခုရတယ်ပြန်ပြော ဒီကုလူရင်ခုရတယ်ဆိုတဲ့စကားလေးကဥစဉ်ရင်ထဲကနေပြီးတော့မကြာခင်ကမှပွင့်ဖပြီးတော့ထွက်လာတဲ့စကားလေးတစ်ခုမှာတရင်ကျော်လာဇမိုင်းကဥစဉ်တို့မန္တလေးမှာရည်ကြီးတယ်လို့ဆိုတာကိုမကွေးပရိသတ်ကြီးကြားသလားဒီကရည်ကြီးတို့ကရောက်ကြတာတွေဥစဉ်ကြောင်းဝင်းကျင်မှာပဲစင်းကောက်လိုက်တော့ဒူပေါင်း1000 ကုရမရီဒုက္ခရောက်တဲ့အခါကျတော့ဒီဘုန်းကြီးတွေပဲနေနိုင်မလဲမရှိလဲကြွေးရမယ်ရှိလဲကြွေးရမယ်ဒီလိုအသိစိတ်နဲ့ဥစဉ်ကအဲ့ဒီလူပေါင်း1000အတွက်ထမင်းတုတ်1000လုတ်ပြီးတော့ကာယကံမေတ္တာလည်းဖြစ်အောင်ဆိုပြီးတော့အဲ့ဒီလူပေါင်း1000ကိုကြောင်းထဲမှာခေါ်ပြီးတော့ထမင်းတုတ်1000ဝေးတာဒေသကြီးသူတို့စင်းရလူပေါင်း1000ဆိုလို့ကိုယ်လည်းထမင်းတုတ်1000လုတ်တာဒါပေမဲ့လာလိုက်ကြတဲ့သူတွေက လူတို့ပြိတ္တကြီးကဘယ်လို့ရှိတော့ဆိုတော့1500ရပါရှိတယ်။ထမင်းတို့တွေဝင်းဝေးနေထုတ်တရားတော့ပဲရှိတော့တယ်။နောက်ကလူတို့ကြည့်လိုက်တော့600လောက်ကျန်ပြီ။ဟာငါပြန်ချက်ဖို့လည်းမလွယ်ဘယ်လိုများလိုရပါမလဲလို့စိတ်ထဲမှာသောကဖြစ်နေတော့ယေကြီးနာကပန်းချပြီးကလားတယ်။အဲ့ဒါဘုရားမသာမဥစဉ်နဲ့လက်တကားမှတည်ဖို့ခြင်းမရှိဘဲနဲ့ဆက်သွယ်မှုလည်းမရှိဘဲနဲ့ဂါဟိရဇင်းနဲ့ကြောင်းနဲ့ဝင်လာပြ
ကိုယ်ကျိုးမပါပဲနဲ့သူတို့ဝမ်းကျိုးအတွက်စီနာတန်တန်နဲ့လှုပ်တဲ့လှုပ်အောင်ဒီတိုင်းမအောင်မြင်ဘူးလားခုလူတော့ခုရ နောက်တော့ဒီတိုင်းကုလူတော်ကုရတယ်လို့တညနေကြွေးပြီးပြန်တော့လူတွေကရပောင်းမြောင်များစွာဒုက္ခရောက်ကြတာဆိုတော့နောက်ရက်တွေဆက်ပြီးတော့ဇင်းကြွေးခြင်းကြွေးခြင်းတော့ကိုယ်စလူဆောင်ဖွင့်ကြည့်လိုက်တော့ဆန်အီလီရဲ့၄အိပ်ပဲကျန်တော့ဟာဒုက္ခပဲငါဘယ်လိုရှားမလဲဘယ်သူသွားလူခန်းပါ။နောက်နေ့ကျတော့ဒီတိုင်းဦးဇင်းမေဒီလာတရားဝဲရှိတော့ခတိုင်းဆိုရင်မေဒီလာတရားဝဲကညနေ၄နာရီလောက်ကျမှသွားတယ်။အဲ့
بريزيتا لدم على بريري كاينة تلالو بريزيتا وراء ايرون اوزين سيدي بريا هالامو تما تمورا لامو توكتا لامو تموري غارا لامو برمار بازيتي ساميام يا وازي تودي ازازيتي سيميام يا وازي يودي يا وازي جيتون يا وازي تيرو بريدا يقولو جناري بريس تاين سي دوالايدا ميدي لا جومان بدي يو بريدا يوزين بوانت دا داما وزين دا غراماري كو بالو باريلو بروما لوم كامبو جان ساو بي بالو بروما يو بابزو لوري زورا شيمان دي شيمان شيمان دي كو لايما دي جمع زولو ايلو لوم كامبو بي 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 كو بريدا تكي دوكا توي بي زورو كو مينا شيمان شيري مينا بشتو ميلا يوتو بيين كامون دارو زورو كون زين دا
Kundirane mongdaro zidariya chwe jija. Chwe jiro vida uziyan gabwani obyora. Jaume lara mogu manlima jivirukhadri chwe jweni lu. Kumyaru gudhi lunayne. Khyandi lunayne. Mungladok lunayne. Mungladok lunayne. Khyanyandi lunayne. Chimong yuega saabiyo gongyure. Lukhanai dhari uziyan gabwama biyattin viro lujara vida yagadzi abye. เออญาติเจ้าเตียงโอเรกะตะเกซวยธรรมกริกากากะปริตัยเยนอกช้ามากาเยกูเจนเนกูซอวุฒิแค้นดีดีเดนน่ะเรกูก้าวดิปะลิมบีนาติมองลาพี่รอมาปริตัยเบกกูไอ้กาเพนทูปะปะลิมมอนดีพี่รอละญูทุเปียหูมาตุ้ยล่ะอุเซนก้าวมากูดีแค้นดีดีขเวดีดีมงลาโดมงลาอูดีตุ้ยดะล่ะ တွေ့တယ်ဗျာအဲ့ဒါဘာလို့မှန်းနေလို့မှန်းလေးရည်ပြီးဒုက္ခတွေချက်ကျွေးမလို့အဲ့တော့ရည်လုံးပြုတ်ကျွေးရင်ဒုက္ခတွေဖြစ်ပြီးမဲ့စားမမဟုတ်ခင်ဗျားတို့လည်းစားမမဟုတ်အဲ့ဒါချက်ဖို့အတွက်ကျုပ်စီလည်းမရှိဘူးမြူသေးလည်းမရှိဘူးကျက်သွန်လည်းမရှိဘူးဟင်းကြုံမုံလည်းမရှိဘူးဆိုတော့အဲ့ဒီတရားဝဲရတဲ့ခါကြီးဟာတပည့်တို့ဘယ်လောက်လုံမဲ့ဗျာလုံမဲ့ဗျာနဲ့စူးညံ့သွားတယ်ဒါန
تايمي هيني زالو يارا مموتا تميني زالا جو سامشي بو هاريرو سامنا اي لومي بيا هيداي بالو جارا رو اللو لاي جارا هيداي اللو مكانجي بو اللو كامي اللو كانو لبي تورو توري جيدا وينو تورو توري جيدا وين ايراو مغوي رونا دينغا مديجا ودا مغريغا جانزان دوه تنيغو زينغو بي أيلو لوكان غاسي رينو بيمس وزين ديما جديا لولا لوكان بيما تيام دي رأي أريما اللارونغا بريسي لاري جيدوين أبيان جارو لوو بيسيري ندروا نياروين ين لاي بور لاي توي قانسي بي بي رأي أبيان جارو لوو ريميازو يام بيرو بيانو بيو لاي داميام بيو نيرو لو بيو مام دي اللارونغا سيكره بريه لي بيجا نيمام دي إذا يقولوا جنا يا بيزو بريزي فوا ميدوان تيرو إذا أري يبيرو كان يوجا ده بوكوري كو إذا يبان يوم ياسوا أوزين جيموين ناي بيرو ما ناسون أري يجا ده لو ترو يندرو بيانو ران لوريا كو نوزي بو كن لوزي ساني ويلان إذا يكولو رو بابشتو كويا يو باو كولو رو كويا إرا بالي مي براهيتا كوجو مباره بيدا دروان جود لوت لوها بيدا يبامسو أمينة هو هذا رينجو لبي جو كوري كوي سي سدية دونيا زنلو شمي شيفان جاين دوم يوما ديان هو دونيا ديان هو را بيدا دروا دمابوزا دورا وزينغو دمابوزا دين ليزي نوغا غبي آغا هي دي ليزي تو جو بيرو زنو دياغوا بيرو بيانا رو من لي لي جاوغا زن براي دان لو دي ما جو ساو ني دغان يوغا يان دين ساو اري دما بوزا دي ليزي تو زن شي رو مجيو كي دغاري جو دوارو سادي جاو بيدا دو دغونا ني بيدا لائي دو بيدا يو زن دي ليزي دغاري دو لائي دو اري تو جو بيرو اي دغان يوغا غابو دي غام تو دي گي ما بي مالية مجرد بوسي بانشين تغاوة مين ارى بيدا اوزين سي فونسة دا اوزين برايدا لونغاني ما دوا دويوا جيرين دورا ريكو تبو جا ارى اوزين برايدا لونغاني دويوا جيرين دورا ريكو تبو جا لو سو بيرو تو جيرين دورا اري جاوني بيرا اوزين دولة سا جيرين جي توا بيلا بيبلاو يا بيلا اوزين بيو بيا توا بيلا اي جيرين قاوني تانا دوا سب يورا نوتا قوت رويم دوجين بولا อ่าตะกายจุกก็ตุกก็ปุ๊กก็เค้าเนี่ยหลุไปปุ๊กก็ไม่ดูจริงเว้ยชีวะมะล่ะเปียจุกไม่ပြောเยอะลูกนอกจากยวาดิอายชีดิถ้าซื้อนอกจากตรวนเสร็จดูบาไปได้ยืนรื้นรื้นโกตึ้งเตียเอาจ้ะถ้าเนี่ยกุรุกาสรุปซิงก็แลตู่วันตาสรุปเปียกายจุกแล้วกูมาใจหนองก็เปียนล่ะตึ้งลีเสียยะแกเอ้าอูคู่เฉเฉซาตะจองปิดาปุ๊กจุกหลุไล่ตัวเปลี่ยนเยอะเลย زين بيمتاني ليه ده غايبه بيتا لايمه، هار غايي لو بيتا جو غرما بيامي جو. نرجع دوا باسه بيو روم لو سرور. نرجع
ဆောလဲစာကြောင့်ကိုရှိသေးလားဆိုတော့နောက်တရွာကတော့တခါကြီးလို့ကြိုးဥမြစ်ပဲရှိသေးတယ်အဲ့ဒါတခါကြီးအပိသံအဲ့ဒီပိသံမဲ့ရွာကြောင့်ကဒိဋ္ဌိယ အဲ့ဒါနေရာကိုနေစေကောဥစဉ်တွေ့လားအများကျွတ်တွေ့လားဒါကြောင့်ဒေသကြီးဥစဉ်တို့လှုပ်တယ်လှုပ်ရင်းလှုပ်ရင်းနဲ့ပူပြီးတော့ယုံကြည်ချက်တွေရှိလာတယ်ခုလှူတော့ဘာဖြစ်တာတော့ခုရမကောင်းဘူးလားဗျာဒါကြောင့်ဘုရားမြတ်စွာကအဲ့ဒီလိုကူယူမပါဘဲနဲ့ပရာဟိတအကျိုးတွေ့လှုပ်ရင်ဒေသကြီးအဲ့ဒါဘုရားကြိုက်တဲ့ဆိုလဲလူဘုံဘဝလူဘုံဘဝယန္တာကြ ခဏအသက်ရှိမြည်သူကြိုက်ကြမကြိုက်ကြမကြိုက်ကြဖျားကြိုက်အောင်ဤဖျားကြိုက်ပါဖျားကြိုက်ပါကုဘဝကုဘဝမုတ်ချခြင်းပြီမုတ်ချခြင်းပြီနေကောင်းဒီကောင်းနေကောင်းအကောင်းစင်ငါဝေးအကောင်းစင်ငါဝေးဘဝဘောက နိဗ္ဗာန်ယကြအကျိုးတွေဒါကြီးအကျိုးမများဘူးလားမှန်ပါပါဘုရားတရားရှင်ဥစ္စေတို့ကမှာဘောင်တော်ကောင်းနေမြတ်စွာဗရာဟိတသမားကြီးဖြစ်တဲ့မြတ်စွာဘုရားရှင်ကိုရောမြတ်ကဖျားသာသနာမှာသူတို့ဘာကျူးလူလာတဲ့စိတ်နဲ့ဗရာဟိတစိတ်နဲ့သာသနာပေးခဲ့ဆွံ့ကျဲလူတိုင်းရင်ဖျားကြိုက်တဲ့အလို့ ဖျားကြိုက်တယ်လို့ကိုလို့လို့ရှိရင်အများကြီးလူစီရင်မလို့ပဲနဲ့နည်းနည်းလူပေးမယ်ဖျားကြိုက်အောင်လူရင်အဲ့ဒီပုံကိုယ်တို့အကျိုးဖြစ်လိမ့်မယ်ဖျားမကြိုက်ပဲနဲ့မလူတတ်တဲ့အတွက်ကြောင့်အများကြိုက်ဖြစ်သွားလို့ရှိရင်ဘဝတန်တရားဝုဒုက္ခစိတ်ရည်ကြီးကိုပဲလေစီလိမ့်မယ်ဒါကြောင့်ဖျားမကြိုက်ပဲနဲ့အများကြိုက်ဖြစ်မှာဆိုလို့ဆိုပြီးတော့ဖျားမြတ်စွာကဒေသရဲ့အလှူ၃မျိုးပြောပြတယ်ဗ
هنا ألو ميزيما ألو بنيتا ألو بنميو أي بالي يا بالي لو بيداي أي ألو دوم يوم يا مالو بيوم مزوي أنيازا ألو يا ألازا ألو يا أميازا ألو يا أنيازا يا ألازا يا أميازا يا يمبيوا بنميو အဲ့တော့ပြည်သားရိအညံစားလက်စားမြတ်စားဆိုတဲ့အလူသုံးမျိုးမှာဘုရားကြိုက်တဲ့အလူဆိုတာကတမျိုးတည်းပဲရှိတယ်တဲ့အဲ့ဒါကအမြံစားအလူဘုရားကြိုက်တာကဘုရားမကြိုက်ဘဲနဲ့အမြားကြိုက်တဲ့အလူလို့ဆိုတာကအညံစားအလူနဲ့အလက်စားအလူညံစားနဲ့အလက်စား သာသေဘုရားမကြဘဲနဲ့ဘာကြောင့်များကြတာတော့ဆိုရင်ပြိဒိအညံစားလူရဲ့အဓိပ္ပာယ်ကိုဆိုကြည်စမ်းမှာပေါ်လွင်ခြင်းရှာပေါ်လွင်ခြင်းရှာရလူအားဖြင့်ရလူအားဖြင့်ယုရှာလိညာယုရှာလိညာကုသိုလ်ကကုသိုလ်ကမသအညံစားမသအညံစားပေါ်လွင်ခြင်းရှာပေါ်လွင်ခြင်းရှာရလူအားဖြင့်ရလူအားဖြင့်ယုရှာလိညာယုရှာလိညာကုသိုလ်ကကုသိုလ်ကမသအညံစား မသအညံစားမသအညံစားဒီတဲ့ချုပ်ပုဂ္ဂိုလ်များဘုရားသာသနာမှာကုသိုလ်တော်ပြုတဲ့သုသောနဲ့ပဲပြည့်တဲ့ပေါ်လွင်ခြင်းလို့ထင်ရှားခြင်းလို့ကြောကြခြင်းလို့ပေါ်လွင်တဲ့ပုဂ္ဂိုလ်မှလူတွေတဲ့ပေါ်လွင်တဲ့ပုဂ္ဂိုလ်လူလို့ရှင်ဒူးလို့ပေါ်လွင်မှာပဲကြောကြတဲ့ပုဂ္ဂိုလ်လူရင်ဒူးလဲကြောကြမှာပဲထင်ရှားတဲ့ နာမကြီးတဲ့ပုဂ္ဂိုလ်တွေနဲ့ဒုလဲနာမကြီးမှာပဲဒါကြောင့်ဘောလွင်မှုတိချမှုချိုးချမှုကြောင့်ပြပြီးတော့မှာဘုရားသာသနာလူတွေဆိုရင်ပြည်သားရေဘလောက်လူလူအကျိုးရပါမလားဘာလူတော့အညံစားနာရကပြည်သားရေအညံစားလူတွေမှာပဲရန်သူမှုနဲ့လူတွေဘာမှုတော့
ဒီတိုင်းတချို့များလူကြတာကလေအလှမဟုတ်တော့ပဲနဲ့စီးပွားရှာတယ်လို့ဖြစ်သွားတယ်အမျက်လူကျင်လို့အရင်ထုတ်တာဖြစ်သွားတယ်ဟုတ်တယ်မဟုတ်လားမယ်လီမှာရေပြုတ်ခါတွေကိုညင်းနေတော့ကမယ်လီကတတိတွေကမှာတူကဥစဉ်စီဖုံးဆက်တယ်ဥစဉ်နဲ့နေကောင်းလာတယ်ကမယ်လီနေကောင်းပါတယ်ဘာလို့လုံနေလဲဆိုတော့ရေပြုတ်ခါကိုညင်းတဲ့ကုသိုလ်တွေကိုဥစဉ်လုံနေတာ ပါရီလိုနဲ့ပြောလိုက်ပေါ့သူကဘာပြန်ပြောတော့ဆိုတော့အော်တဲ့တပည့်တော်လည်းသူ့ပြီးပြီလူပြီးဆိုတော့ဥစဉ်ပြန်မေးတယ်ဘယ်ရက်ွက်ဘယ်နေရာသွားပြီးတော့ဘာရီလှူတာတော့ဆိုတော့ဟင်းနဲ့အဲ့ဒီလိုဟုတ်ပါဘူးတဲ့တပည့်တော်ကအဟွာကြီးတို့နဲ့ပေါင်းလို့တာဘာကြီးတို့နဲ့အဟွာကြီးတို့နဲ့ပြောဘာကြီးတို့နဲ့ဒီတဲ့အဲ့စကားကြတော့ဥစဉ်စိတ်တူသွားတယ်နေစမ်းမောင်အဟွာကြီးတို့နဲ့ခ
ဒီတော့ဘာပြောတာလဲအခွားအခွားပါပဲဘေးဒိဘာပြောဘောင်အခွားလို့ပြောတာဘေးဒိဘာပြောတာတော့အခွားပဲပြောတာပါဘာမှမပြောပါဘူးဟောဒါကြောင့်ဒီတဲ့အဲ့ဒီလိုရှားလို့မှုနဲ့လူတာဒီအခွားကြီးလို့နဲ့ပေါင်းလို့လို့ရှိရင်ယင်းနေမှုရတဲ့အခါတို့လူတဲ့လူရှင်ပဲအတိမတ်ပြုတ်ပြီးတော့သူစီကဒိုစီဝါဒီအတွက်လုတ်ွက်တယ်များကြီးရ ဒီတဲ့ဒါဆိုလို့ရှိရင်လူရာမမဟုတ်ဘဲနဲ့အမျက်လူခြင်းလို့ဘာထုတ်တာတော့အရင်ထုတ်တာပြောပါအောင်မျက်လူခြင်းလို့ဘာလုပ်တာတော့အဲဒီလိုအမျက်ကိုလူခြင်းလို့အရင်ထုတ်တဲ့လူမျိုးကဒီတဲ့အလူမမဟုတ်တာစီးပွားရှာတာပဲเนาะဒါဆိုရင်ဘယ်လောက်လူလူအကျိုးရပါမလားပြောရပါမလား ဒီတဲ့ရည်တို့လူမျိုးကိုဘာလို့လို့ခေါ်တာလို့ဆိုရင်ဉာဏ်စားအလူယောကြည်ဆိုလိုက်ဘောလွင်ထေရှားဘောလွင်ထေရှားရလူအဖြစ်ရလူအဖြစ်ပြုရှာလေးညာပြုရှာလေးညာကုသိုလ်ကကုသိုလ်ကမသအဉ္ဇာမသအဉ္ဇာဘောလွင်ထေရှားဘောလွင်ထေရှားရလူအဖြစ်ပြုရှာလေးညာ ကုသိုလ်ကကုသိုလ်ကမသဉ္ဇံမသဉ္ဇံပါကုသိုလ်ဉာဏ်သာဘုရားဒီတဲ့အဲ့ဒီဉာဏ်စံကုသိုလ်ကိုဖျားမကြိုက်ဘူးတဲ့အများကြိုက်တယ်ဘယ်သူကြိုက်နောက်တစ်ခါဒီတဲ့ဖျားမကြိုက်ဘဲနဲ့အများကြိုက်တဲ့နောက်တာကုသိုလ်တစ်မျိုးကအလဇာကုသိုလ်ယောကြည် ສຸລະໂລກີຈັນຕາໂລກີຈັນຕາຍົກູກາພິຍົກູກາພິຍຸຊາລີຍາຍຸຊາລີຍາກຸໂຕກາກຸໂຕກາມະຕະມະລັດສາມະຕະມະລັດສາພາກຸໂຕກະລະໂລກີຈັນຕາໂລກີຈັນຕາຍົກູກາພິຍົກູກາພິຍຸຊາລີຍາຍຸຊາລີຍາກຸໂຕກາກຸໂຕກາມະຕະມະລັດສາ ပါကုသိုလ်ဆက်ပါကုသိုလ်ပါဗျာဒီတော့ဘုရားသာသနာမှာကောင်းမှုပြုတယ်ကောင်းမှုပြုပြီးတော့မှဘဝချမ်းသာတဲ့ဘဝကိုပြန်ပြီးတော့လိုခြင်းလို့အဲ့ဒီကောင်းမှုတွေကိုဒီတဲ့ဘဝကိုပြန်ပြီးတော့ဆူတောင်းနေတဲ့ဘဝဆိုကလေးကဒိဋ္ဌိအိုနာတိလွတ်သလားအဲ့ဒါအလဇာကုသိုလ်တဲ့နော် တရားချမ်းသာတဲ့ဘဝကိုပြန်ပြီးတော့ဆူတောင်းနေဆိုတော့အလောက်ကပြည်သက်ရဖရာမကြိုက်ပေမဲ့ဘယ်သူကြိုက်တော့အမေအများကြိုက်တဲ့အချိန်မှာဦးဇင်းအမေလည်းပါပြည်သက်ရအမေရဲ့အကြောင်းမှာဦးဇင်းနဲ့တူနေတာအခုမကွေးတရားဝဲလာကန်ဒီအမေနဲ့ရံဖြစ်ပြီးတော့ထွက်လာ အဲ့တော့နောက်တစ်ခါပြေးတဲ့အမေခန်းလေးကနေပြီးတော့ဥစဉ်ကတချင်းလေးဆိုပြီးတော့ထွက်လာတော့သူသွေးတက်တယ်ပုံရတယ်ဒီတော့ပြေးတဲ့ဥစဉ်ကအမေကို
ตุกขังกูเอียกงเวบิรอตับไปละเอียกงเสียดีเนี่ยเวลาบิรอมาตับไปรอตัวกระเนมมองกูโตถ่ายนะเสียไม่กูนอกเตะตัวบ่ไม่รู้ที่มาหนุยาดีจะรู้สิอีหยังรู้สิบิรอกูเลยเอียกงตับไปถ่าละบิรอบิรอไม่กูจูกะเอียกงแม่ตับไปมาลูกยีเกติดดาวไม่บิรูไม่จูกี้ซอมถ่าวูไม่บิไม่ซอมไม่ถ่าว ที่เราไม่เอาเส้นเปลี่ยนเปลี่ยวเลยบาปเราไม่มีมันส่งท่าเราอเมียที่ตาเจริญเวงกูวิ่งทำวิ่งท่าได้เขาเนี่ยพี่ส่งไม่ท่าเราไม่กูจีซูเดินเลยตั้งกองเนี่ยตาดีไม่ท่าเราไม่กูจีซูเดินเลยทำไมไม่จู่ไอ้ตั้งกองเนี่ยตาไม่จีซูเดินไปแล้วมากูเอากองตัดไปแล้วยีเกติดดาวไม่ไปแล้วก็ยูสูเลยตาไม่ท่า เออมีอะไรแบบนี้ได้บ้าเบียนเบียวรู้ล่ะสุรอไม่รู้ยี่กี่ดีด่าเลยไม่รู้จะมองมาได้ยังไม่เล่นไม่เบาไม่ยังเจนนี่เด็ดเด็ดแต่งงานเนี่ยทำมวยถ้าเราทำกรีกันเชฟีอยู่สูรีน้ำมาแต่งงานไม่ยังอยู่สูรากูมีกันมวยถ้าเรียกจะไม่มาไม่มันไม่มันเด่นเนี่ยมีอะไรแบบกูกูเจนนี่เพราะเราสุร อาจารย์เลยก็ไม่มาได้ก็ยุคลีอะไรต่างๆมาลาบมาเสียมาลีมีดุยดียาเย่หูดินจ่าดีดินจ่าเนี่ยมีดุยดียาเย่เสียมาช้าร้านเนี่ยมีดุยดียาเย่ที่ได้ตัวเดาเสียมช้าเนี่ยมาทัวร์เอาสูบีรู้สิ่งไอ้แค่เนี่ยมาต้องเชื่อสูบีรู้ทัวร์มาตัวมีหน้าเบียดเจนโอ้ไม่ยินเลยก็เชื่อตัวเอง เวลาที่สกาลีสูบีรู้มาทั่วชาลาเกล้าดูดเจียนยันนะนั่นก็ฮะเวลาที่มีเนื้อเส้นเนื้อก็ย้อนหาจริงอะไรติดตัวเส้นอะไรสีจูดดีจูดดีรู้ตัวนั้นเวสีจูดดีจูดดีรู้สามชั่วโมงดามินียาวกับที่เจเจียนเชียเส้นอะไรเข็ดเวลาที่ เจ้าหน้าที่ชาวนาเนี่ยว่าดามีลูกศิษย์มาทราบมันนี่นะที่เราเรียนได้ว่าดามทราบวิวิสุยนี่ด้วยเด็ดด้วยเด็ดวิสุยนี่สิ่งต่างๆเสียงจะน่าจะจริงหรือเปล่าเราตัวเบี้ยวเลยมาดามวิวิสุยนี่ก็น้ำตาลดิลูน้ำตาลมีเยาว์เบี้ยมาคุณจะน่าจะจริงหรือเปล่าด้วยเด็ดลูกศิษย์กันตัวด้วยจะบาดเจ็บตัวยาเราตัวจะบาดเจ็บเราสุดข้าราชการจริงหาดีเจ ถ้าเนี่ยคุณเจ้าเบี้ยวเลยไม่รู้จะว่าด้านซ้ายด้วยเด็กสิ่งต่างๆแต่เนี่ยพี่ขมิ้นจีงอาทิเจ้าสาวีเด็กสิ่งต่างๆมาดามบุลูเออเราไม่เบี้ยวเลยไม่ดีลูกเราไม่เบี้ยวเนี่ยไม่พามีบ้าซ่าซ่าคู่เชื่อเชื่อตีตัวตัวตีมามีมาเจ้าตัวโอ้ยไม่ตีมามีเจ้าบุลานมีเจ้าบุลีพามีลูกเราแต่วันนี้ลีดานายอยู่บีเรบุกวัด เบิกอาบไปเดี๋ยวเดี๋ยวเรียนดีกูทำวิธีนี้ดีท่านอะไรยาวไปดีรู้เชื่อรู้ไม่รู้พี่เลี้ยงยูบีบีคู่เชื่อเชื่อดีคู่นัดรับเชื่อดีได้ตัวนัดรับเชื่อเชื่อแต่ยังมีอะไรที่จะบอกเอานัดรับเชื่อมาหมู่คู่เชื่อเชื่อดีตัวเลยดีระเบิดดีเจน่าท่านอุจิยันเบียวเลยไม่รู้นอกจากงานนี่เราไม่ดีเจน่าเราหลงงานนี่เราเนี่ยมาโอ้นอกจากงานนี่เราเนี่ยรู้สิยุคก็เวลาอุมาล เออเราได้ตัวเดียวเลยไม่รู้ตัวตัวยุ่ยยุ่ยก้าวก้าวกูเนี่ยภาษาหนุ่มเสียงมันดาวเลยเออเราได้เลยไม่มีเลยเสียงมันดาวเลยคู่เวทดีจีน่าที่เราได้ได้ด่านเนี่ยเวทดามินียาดูรูรีบาดูขันเนี่ยเดียวเลยด่าเสียงไม่รู้น้องขันเนี่ยมันดีจีนรู้สิคู่ดีจีนเนี่ยสวยเนาะไม่รู้จูดีไม่รู้บีดว่าโอ้โหเออได้กูไม่กูดาวน่ะภาษาเดียวไม่ดูมีดาวน่ะมาหมดอ่ะ แต่ยามใดใดไอ้ลูกบ่วงกูเปลี่ยนวิโรมากองมือผิวดังสุสูเรสุดดังมือกองมือผิวดังสุสูระไอ้ลูกบ่วงกูเปลี่ยนวิโรดังตาวิโรมาเช่นอะไรบ่วงกูสุดดังวิโรมากองมือผิวระเอร่าลาซากูดูเรียบจีเรียดจีบากูดูรู้ลาซากูดู Piyajai dala, miyajai dala,
سولاي لوغي چاندا ميوغو غابجين بيوشا لينيا كودوغا مدى اللازا باقودو تايا نيانزا كجو جاموري جاوم يو بيرو بيولو ري نيانزا كودو ني چاندا كو لوجين لو بيوري لازا كودو كو فيما جايبوري بيداي اميارو جايدي لو مالا تازين بي جاي باجي دي كودو بيو امي سولاي تاندي ياو بوان يو ما لوبو بيو نيا كودو غا مدى اميازا تاندي ياو بوان يو ما لوبو يونيا كودوغا مدى اميازا باكودو ديداي تانديا وود اي تانديا وزرا بالالو مي زادي زرا جادي مرنا يوا زادي زرا جادي مرنا بنميو ساديبي دوغا زرابي دوغا جاريبي دوغا مرنبي دوغا آلو آلو دوغا دوغا اي روني داي سادي دوغا زرا دوغا جاري دوغا مرنا دوغا سادي غا سا زرا جاري مرنا ميرا ميرا لينيرا بشينيرا اونيرا نانيرا دينيرا غو تانديا وولو قومي نرغا تبيو دويلة قو لماذا يقولون أن هذا المشروع هو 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 أن هذا المشروع အဲ့ဒီသံဃာဝတ်တော်ကကနေလူဘုတွေမြုံမှန်မြုံမှန်ပြီးတော့မှသာသနာမှာကောင်းမှုပြုတယ်သူတော်ဘာကျူးလူလမ်းမှုပရိဒါစေနဲ့သံဃာဝတ်တော်ကကလူဘုတွေကောင်းမှုပြုတယ်ဆိုရင်ပြည်သားအဲ့ဒီကောင်းမှုကအမြတ်စားကုသူတဲ့အဲ့ဒါကိုအများမကြံဘူးပြည်သားဤဘသူကြိုက်တော့ဆိုလိုက်သံဃာဝတ်ဘဝညုံမှာဘဝညုံမှာလူဘုပြုညာ ကုသိုလ်ကမသအမျက်စာပါကုသိုလ်မြေသာအမျက်စာပါကုသိုလ်တရားမဝသံဃာဝုဒုက္ကံကလူဘုတွေမြုံမှမြုံမှပြီးတော့မှသာသနာကောင်းမှုပြုတောင်းဆိုဆိုရဲဆိုရင်ပြည်တိုင်းအဲ့ဒါမြတ်စာကုသိုလ်ဘုရားကြိုက်တဲ့အလူတဲ့ဘယ်သူကြိုက်တာတော့ဆိုလိုက်လူဘုံဘဝရတာကြ ခဏအသက်ရှိမြည်သူကြက်မြည်သူကြက်မကြက်ကြက်မကြက်ကြက်ဘုရားကြက်အောင်သည်ဘုရားကြက်အောင်သည်ဘုရားကြက်မှာဘုရားကြက်မှာလူဘဝမုတ်ချအစဉ်ပြေမုတ်ချအစဉ်ပြေနိဂေါတိကောနိဂေါတိကောနောင်လေကောနောင်လေကောသကောင်းစင်ဟာဝေသကောင်းစင်ဟာဝေဘဝဘောကနိဗ္ဗာန ရကြအကျိုးတွေဒီတဲ့ရဲ့အကျိုးမရဘူးလားမရပါဘူးဗျာတရားမြတ်စွာဘုရားမှာလူတယောက်ဖြစ်လာပြီဆိုရင်အများကြိုက်တဲ့အလုံးမျိုးတွေကိုလုံးနေမဲ့စာဘုရားကြိုက်တဲ့အလုံးလို့ဘုရားကြိုက်အောင်လူဘုရားကြိုက်အောင်စူတောင်းအဲ့ဒီလူသားစူတောင်းမဲ့ဆိုလို့ရှိရင်နေနေလူပြီးတော့များများကြီးရတယ်လို့ခုလို့ရင်ခုရတယ် ဤစကားလေးနဲ့တတိထိုင်တဲ့ဒီနေရာဒေသနာကိုဘုရားမြတ်စွာဘုရားပြည်တော်ရဲ့ဘယ်မှာဟောတယ်လို့မေးရင်ပြည်သက်ကြီးမှလိုက်ဝေလူဝန်ကြောင်းပြောပဲကြောင်းဝေလူဝန်ကြောင်းနဲ့မှာတရင်သုံးစဉ်မြူကောင်းသားတယောက်ကိုအကြောင်းပြုပြီးတော့မှဘုရားဟောတယ်ခြေသားတို့ငါဘုရားသာသနာမှာမြူကောင်းသားတအူအဲ့ဒီမြူကောင်းသားတအူက ဥဇာရဏတော့ဝေရီစီရဏမမွေဘူးဥဇာရဏတော့စင်းရဲတဲ့စီရဏမစင်းရဲဘူး
ကိုပြန်တွေးလို့စိတ်မအေးရင်အဲ့ဒီအလုပ်ကိုသူမလုပ်ဘူး။နောက်တစ်ခါမုခိဇာတကုလုံးတော့မယ်ဆိုလို့ရှိရင်နောင်ရီးကိုပြန်တွေးလို့စိတ်မအေးရင်အဲ့ဒီအလုပ်ကိုသူမလုပ်ဘူး။နောက်တစ်ခါမုခိဇာတကုလုံးတော့မယ်ဆိုရင်နောင်ရီးကိုပြန်တွေးတိုင်းတွေးတိုင်းစီရမယ်ပြည်တိသောမနာသာဖြစ်နေမယ်ဝမ်းမြဝမ်းမတတာဖြစ်နေမယ်ဆိုရင်အဲ့ဒီအလုပ်မျိုးကိုသူကြိုးစားပြီးတော့ဆောင်ရွက်တယ်။ ရေဒီအိဒီယာကိုဘယ်မှာဟောတာတော့ဝေလူဝန်ကြောင်းပြောဘယ်မှာလို့ဒင်းစကမံကရံသာတို့ယံကတဝနာနုတပတိယသပိနိတော်သူမနောဝိပါကံပရိသေးဝတိဘေကဝိယံတို့မြတ်ဥစ္စာတို့ယံကမံအချင်းမူကိုကတဝပြုပြီးနာနုတပတိပူပန်ရခြင်း အလင်းမရှိပါဘူး။ယသကမ္မသာခြင်းမူကိုကရတ္တပြုတာသည်အတွက်ကြောင့်အနုဒရိတံအနုဒရိတံဧဝအမတ်ရတိုင်းမတ်ရတိုင်းသောကနာ၌ပိဋိဝေကိနာပိဋိဟောဖြင့်ပိဋိတော်နိသက်သည့်သောမနတဝေကိနာသောမနတဟောဖြင့်သူမနောဝန်သာသည်ဟောတော်ဖြင့်ဝိပါကံချမ်းသာတဲ့အကျိုးကိုပိဋိတိဝတိနောင်တခြင်းမှပြန်ပြီးတော့ခံစားရပါပေ၏။ တံခမတုလုံးကမြူကရာမြူခြင်းသည်သာတို့ကောင်းမြတ်လာပါပြီတံခမအဲ့ဒီကုသိုလ်မြူကိုသာတို့ကောင်းမွန်စွာကနကရဗံပြုသည်ပြုတိုင်းပါပေသည်လို့သတ္တမြတ်စွာဘုရားသည်ဝေလူဝန်ဒီဝါရုပတ်ယံတဲ့ဝေလူဝန်စွာကြောင်းလိုက်တော်နေဝိရံတော်ရပတလီလီမြတ်ကြီးရှင်ပြုံးလို့သတင်း၃စင်း သူမနာမလာကရသူမနာတို့မြည်ရတဲ့ဘန်းတော်ဇေမျိုးကောင်းသားကိုအာရဘအကြောင်းပြု၍ဂတိတိကရုဏာရှိတံမေတ္တာအပြင်မိန်ကြားလိုက်ပါပြီတော့တည်းဒီတိုင်းဒီတရားဒေသနာကိုဘုရားဗမာဟောတော်ဝေလူဝန်ကြောင်းပြောဗမာတော် ဒီတော့ဝေလုံးအကြောင်းတိုင်းမှာသတင်း၃စင်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကအမျိုးကောင်းသားတယောက်ကိုအကြောင်းပြုခေါ်တာအဲ့ဒီအမျိုးကောင်းသားရဲ့နာမည်ကကုသမနာပြောကုသမနာဆိုတဲ့ပါဠိစကားကိုမြန်မာလိုပြောရင်သူ့နာမည်ကုစိတ်ကောင်းပြောကြည့်ဟုတ် အဲ့ဒီရန်စီမျိုးသားကုစီကောင်းကဥစ္စာရဏမွေးတယ်စေတနာမွေးဥစ္စာရဏတော့စင်းရဲတယ်စေတနာမစင်းရဲနောက်ပြီးတော့အဲ့ဒီအမျိုးကောင်းသားကဇနီးမယားမရှိတဲ့သမီးသားရှိတယ်စင်းရတာတော့မပြောနဲ့လက်လုတ်လက်စားဘယ်လိုတော့မနေ့စိုးကြီးထားပြီးတော့အလုံးလုတ်တယ်ဒီတိုင်းမနေ့စိုးကြီးထားအလုံးလုတ်ပြီးတော့မှနေ နေမြင့်မှအလောက်ကပြန်လာနေမြင့်မှသမီးချစ်ရတယ်သူ့လောက်ကနော်ဒီတော့သူ့လောက်ကဘာလို့တော့ဆိုတော့မနေ့စောစောထလို့မြက်လေးပန်းရှိစုပ်ကိုဗန်းကျင်ထဲမှာထည့်ပြီးဘယင်းဘိမသာရတာနေတိုင်းနေတိုင်းပန်းဆက်ရတဲ့အလုပ်ကိုသူလုပ်ရတယ်ဘေးသက်ကြီးပြောဘာလို့တော့အဲ့တော့မြက်လေးပန်းရှိစုပ်ကိုဒီတိုင်းပန်းစင်ရတဲ့အလုပ်ကိုနေတိုင်းနေတိုင်းဘေးသက်သူလုပ်တယ်ဆိုတော့ နေတိုင်းနေတိုင်းပန်းစစ်တဲ့အဲ့ဒီအမျိုးကောင်းသားကိုဘယင်ဘိမသားကငွေရှိချက်ပေးတယ်ငွေပဲနဲ့ချက်ဒီတော့ငွေရှိချက်ပေးတော့အဲ့ဒီငွေရှိချက်ယူပြီးတော့မှဈေးထဲမှာတဲပြီးတော့စံတုပ်ကလေးစီပလင်လေးရုပ်ချက်တော်လေးဟင်းချက်စရာလေးတွေရှိချက်ဖို့အကုန်လုံးဝဲလာပြီးတော့ချင်းလေးနဲ့တည်းအိမ်ပြန်အိမ်ရောက်တော့မြို့သမီးက အဲ့ဒီရှိချက်ကိုချက်ပြုတ်လို့အဲ့ဒီငွေရှိချက်ကိုကသူတို့မိသားစုအတွက်ညမနဲ့လောက်တဲ့ဘယ်လိုလောက်တာတော့ဒီတော့ညမနဲ့လောက်တယ်တဲ့ညမနဲ့လောက်တော့အဲ့ဒီလိုနဲ့ဘဝဝင်ကြောင်းလာတာတနည်းတော့အဲ့ဒီကိုစီကောင်းဆိုတဲ့မျိုးကောင်းသားကဘန်းရှိစုတ်ချင်းနဲ့တည်းဘင်းနန်းတော်အသွားလမ်းကူလာမှာဘယ်သူနဲ့တွေ့တော့လို့ဆိုတော့ဖျားနဲ့တွေ့ ပြောဘုသူနဲ့တွေ့ဘဂဝါမဘေကုသံဃာပရိဝတ္တောသဗ္ဗနာရတိယောဝိသေသတ္တဝမာတာဘုဒ္ဓ ानु ဘာဝိနမတိယ
بودا لينا يا نجران بينا يا باويدي إذا إليا وكنا نبي هو سعيد ناتون يا زلمة ပေကဝါဘုရားရှင်ဒီမဘိကုသံဃပရိဝတ္တောမြတ်စွာသောယန္တံငါချမ်းရန်လို့သဗ္ဗနာရံဒီရောချုပ်ပါသောယောင်ကြည်တော်တို့ကိုဝေဒီဇနဝလူယိမဟာဓမ္မရသောဗုဒ္ဓနုဘဝေနဘုရားအနုဘောဖြင့်မာရိယံမြတ်သောဗုဒ္ဓဒီလယဘုရားရှင်ကိုရောမြတ်ယေတ္တသဗ္ဗေခြင်းတို့ဖြင့်ငကရံရစေယုံမြို့ သို့ ပေးနာရသွန်တော့ကပါဝိသိကောင်းစွာမသွေးကြွဝင်တော့မူခဲ့ပါပေတည်းဒေသရေဘုရားမြတ်စွာသဘေပိုက်လို့နောက်ကသံဃာရီဝန်းရံလို့ဘုရားရှင်ကိုရောမြတ်ရေကိုရောစိစိကလည်းရောင်ကြီးတော့၆ွယ်ကိုမြို့ပြီးတော့မှဘုရားမြတ်စွာကစွမ်းကံကြွဝင်လာတာ ဒီတော့ဘုရားမြတ်စွာဆွမ်းကကြွဝင်လာပြီဆိုတဲ့ဆိုရောက်ဒေသကြီးအဲ့ဒီမှာပန်းစေသမဂူစိတ်ကောင်းတဲ့လမ်းဆုံးမှာဘုရားရှင်ကိုရောမြတ်တဲ့ဒေသကြီးတွေ့ပြီဒီတော့ဘုရားမြတ်စွာနဲ့တွေ့ချီးဆုံးရပန်းချင်းလေးအောက်ချလောက်ချီ ပေဒေဘုရားမြတ်စွာကိုဖူးမြော်ရင်မြို့မြော်ရင်မခတ်သောမြေလုံးအစုံနဲ့ပေဒေရင်မြေတော်မကပတ်နဲ့မခတ်သောမြေလုံးအစုံနဲ့ဘုရားမြတ်စွာကိုသူကြည်ညိုတယ်လူတယောက်ကိုလေးစားတဲ့ကြည်ညိုတယ်ဆိုတာသာမန်ပေဒေရင်ဂုံတူဝိသေသနဲ့ရပါမလားသာမန်အလုံးနဲ့ရပါမလားဒီကနေ့ဩရိမပေဒေကရုဏာနာယေကိုကြီးမှုသိညီပေဒေရင်အသင်းအဖွဲ့အနီအချင်း မမမမအကျိုးပြုလုပ်ငန်းတွေကိုရက်တိစွာလုပ်နိုင်သွားပြီမကွေးတကမှာပေါင်းသူတော်ကောင်းဒီကသရာယုံကြည်စွာဖြင့်ပေးတဲ့လူကြတန်းကြတွေအဲ့ဒါလုံးနေကြတဲ့ပုဂ္ဂိုလ်တွေကိုမယုံမဲနဲ့ပေးတဲ့ဒီလူဝဲဆိုတာဖြစ်လာပါမလားမယုံမဲနဲ့ပေးတဲ့အလှူငွေဆိုတာလည်းထွက်လာပါမလား ဘာဖြစ်လို့ယုံတာတော့အလုံးမှန်လို့ယုံတာယောကြီးပရိသတ်ကြီးဘာမှန်လို့တော့မြတ်စွာဘုရားရှင်ကကူကျူးတွေ့လောက်တာလားအများကျူးတွေ့လောက်တာပရာဟိတသမားကြီးမှုယုံတာအဲ့ဒီလိုယုံကြည်တိုင်းအောင်ပုဂ္ဂိုလ်ဒုတိယကနေပြလောက်ပြသွားမယ်ဆိုရင်လိုက်ပြီးတော့ပြေးတဲ့ရေ ငါ့ကိုကြီးညိုပါကြီးညိုပါလို့လိုက်စီယုံစရာလိုသေးလားကိုကိုယုံကြည်မှုအပြည့်မရှိတဲ့ပုဂ္ဂိုလ်ကျတော့လိုက်ပြီးတော့စီယုံရတာပေါ့နော်အခုကြီးစီယုံစရာမလိုဘူးကိုစီကောင်းကဘုရားမြင်လိုက်တဲ့ကိုသိတယ်ဒါပရိဒတ်သမားကြီးပဲအများကျလုံးနေတဲ့ပုဂ္ဂိုလ်ပဲဆိုပြီးတော့ဒေသကြီးယုံသွားပြီအဲ့တော့ကြီးညိုရင်ကြီးညိုရင်ယုံကြည်စိတ်တွေရှိတော့ဒေသကြီး သူထံပါလာတဲ့ဒေသနရကသူ့ကိုယ်သူကြည်ကြဟေးစေကောင်းမေကံကောင်းတာဒီကနေ့ပရိဒသမားကြီးချစ်တဲ့ဗျာနဲ့တွေ့ရတာမေကံကောင်းတာလောကမှာမရှိသူမလို့မလူလေးမရှိဤစဘူမှာစေကောင်းလူကမရှိဘဲနဲ့လူရဲတော့ဒေသကြီးမရှိဘဲနဲ့ဘာလို့မှာတော့မရှိဘဲနဲ့ပရိဒကြီးဘာလို့မှာတော့လူရဲတော့ ဒါကြောင့်ဘေးနဲ့ယုံကြည်မှုအကြီးကြီးချင်းတာတော့ဘေးတဲ့သူ့ရဲ့မျက်လေးပဲရှိစုပ်ကိုဖျားပေးမယ်တဲ့။ဘာပေးမလဲ။ဘေးတဲ့ကြီးဘယ်သူပေးမှာလဲ။ကိုယုံကြည်ရကိုပေးတာဘေးတဲ့ရဲ့အပြစ်ရှိသလား။အဲ့တော့ဘုရားကိုပေးမယ်လို့သူဆုံးဖြတ်တယ်။လူတယောက်မှဘေးတဲ့လွတ်လပ်စွာမျိုးစုခွင့်လွတ်လပ်စွာဆုံးဖြတ်ခွင့်လွတ်လပ်စွာ အကြံပေးခွင့်ပြောဆိုခွင့်ကိုလိုလူတယောက်ရဲ့ခွင့်ရေးပေးတဲ့ရှိဘူးလားရှင်တဲ့ပုဂ္ဂိုလ်ကိုပေးမယ်အဲ့ဒီလိုပေးမယ်လို့ဆုံးဖြတ်ပြီးတော့မှပေးတဲ့ဘုရင်နန်းတော်ကြီးပြီးတော့ပေးတဲ့ငါးပါးမှောက်တော့တာလေ
ngapa mau dorang? Si nyawa biru, no? Biarlah nanti jiwa orang mah, tu bahasa tu orang suruh cak, biar bahasa tu. Eh, membeli beramah juga jaga ro, jauh jiwa ide, amya aku ide, amya juga sanjwa ide, berai dah si dah jima re, amya suami aku biru. Dia nanti jauh biru, juga macam mana re, di mabilu, mama macam siapa, ku mabili. Oya, bahagia lah lo. Di mana lo, mama mesti bu, who mesti? Razamania wa banabia wa rada do babazia wa mengaku razamedi. Hania wa zaman zulai zanai ne. Banabia wa tangguin cinta mesulai zanai ne. Rada do babazia wa he. Tapi kan ni biru, ngaco nintau mesulah nintau naine. Ida sahre ma jantung cepet jawari. Tapi me cerewenga ku duli nego. Ida dicelau do dujin dili. Ku si gonga nyaliwan sisu ku bedu sedararu. Oh ya bedu sedararu, lobi. Ku lihat dulu abi mana. Yang lima sisu itu betul sedara tu. Bayi sedara ni sih lusur tu. Dua nama buku lah beli dah je. Wondan lah. Tapi lusi yang beli dah itu cedok lah tu. Tu mabiyin lobiu cian le biu pa. Nada uzin tera madalah mana lah. Mana uzin lekhanai do, no? Dajang ji mabilu bambi, hu mabilu si ngaku ta chin le ta me, tau cha chin le cha me, daimji gandhi din thau chin le thau me. Hey, di mabilu bambi jibu huwe pi me. Huwe piyong dwa bia. Di bhi me suya gandhi bhe bhi me, huwe pi. Naraka Vita Dupyo Vyanehi Vyamya Swapika Luraku Nepshan Jama Alume Vita Yasuko Balotaro Yeshwita Yo Balotaro Aluko Balotaro Yeshwita Oh, Luro Yeshwita Yadabe Ngadene Khanaka Nepshan Yadashime Dupyo Nainume Pyo Nainala ไอ้ลูกยนต์ไอ้เนี่ยด้วยจังตีจีนที่อาบีได้ที่ลูเรียนมาตีจีนที่อากันมีอันเดียวสุดเลยมันนั่นตีบ้านนั่นตัวนี่ซาดูกันนั่นตาเทียนนั่นเด็กพี่เพี้ยนนี่นะเขาจะมุลาเอร่าไอ้ลูกมีอันนั้นวิลูสุรบดีได้ตัวบาบิโอนัยดงสุรบดัชเชนเลตตาเบซีโร่อาพยามีสวาเบปีเมอาซามินดี มังกรดีดูวันเดิมสิเลตเดิมสิโรบานาบิดูวันท้าวด้วยจีนชาเมสิเลชาบดีโรดาดาโตไตนังกามะบาบาสิดูวันนิดูเมสิเลนิดูเบสิโรดาดูปูซาบานาพยัญชนะกุลมีกุปุโสยะจินติกันนิกาบิกะบากุดิดูมีอาสวะตุกวากรีดูนะฮิดายาสิวาสิวาลุงอาลังตุกายาสิวาชนะลุงอาลังอัลลันไทยนาบาบี ดูน้ำมันน้ำมาลากาดอนดูมันน่ารู้มีอะไรบ้างน้อเสียอยากจะมีกองทหารอะไรน้ำมีมีเยี่ยมวิ่งแต่ก็จะรักได้ทับยาชิกรมีอับเรื่อยๆเดี๋ยวว่าส่งลอยดูมันน่าพบวันนี้มีอะไรบ้างสิสุดโต๊ะก็อาจารย์ดีกองทัพมาด้วยไปดูแลไล่ฟ้าบิดอตดี ไอ้เราดีนะยี่กูกูสิ่งของอาบาบิโอไลตุสโรงาเบยิงกูมาบีเบียงอัตตะเลตขันติมาที่รู้เป็นมายาเมบีเกเรตัวจังบัวปังกามาขันนารีตะกาตะกาพิบิโรตีวอมยาบีฮีตะขันติกันลูนารุกะบัวพังกามาขันนับชิบิโรมานาวจามยาสวาดีมาดีบูดเวงาดีกันนี่มายาบูเวบีเบ
ဒီလိုပဲဘဝစစ်စစ်ကမန်ရကူမပြီးခင်ပြီးတဲ့အတွက်ကြောင့်တန်တရားတခွင်မှာငတ်လေငတ်ခဲ့ပြီအခုလဲငတ်တော့ပဲနောင်လဲငတ်ဥမ္မာဣသိဤသူပြောတာကမန်ရကူမပြီးလို့ရှင်ရင်တော့ငါလဲငတ်ခဲ့တာမန်ရမပြီးခဲ့လို့ရင်တော့ငါလဲငတ်ခဲ့ပြီးအခုလဲဘာဖြစ်တော့ငတ်တော့ပဲမန်ရမပြီးရင်တော့နောင်လဲပဲငတ်ဥမ္မာအမေဦးစည်းကောင်းစကားဒီကောင်း ဒါကြောင့်ဒီကနေ့တော့တဏ္ဍာန်ကံပြီးတော့တသံတရားသူချမ်းသာကိုအရင်မျောတွေ့ပြီးတော့မှဟိဒီကနေ့တော့ငါဖျားမြတ်စွာကိုလှူမေဘုသူ့လှူမပြောဘုသူ့လှူမတော့မိသိဘာတွေလှူမတော့မျက်လေးပန်းဘယ်နှစုံ အောဇရာသုံးချက်တွေ့လိမ့်မယ်လူပုံလေးပြည်သက်ကြီးကြည့်တာပရမဘန္နစုကိုဘုရားရဲ့ဥကောင်းတော်ဘောကိုကျေးပေါက်လိုက်တော့ဗန်းဒီကဘသူမှမသိကုန်မဲနဲ့ညာရန်လေးတွေအပေါ်ထောင်းလို့အယူလေးတွေပေါ်ထောင်းပွင့်လေးတွေကအောက်ကိုတန်းစီလို့အမိုးပန်းမှန်တက်ကြီးဖြစ်သွားတယ်ဒုတိယနှစုတ်ကျင်းလိုက်တော့ညာပဲဘိကဏီကာပမ္မတတတိယနှစုတ်ကျဲတော့ဘယ်ပဲဘိကဏီကာပမ္မတ နောက်ဆုံးနှစုတ်ကြီးတော့နောက်ကျိုးကနေကပမ္မန္တကြီးဖြစ်သွားတယ်အဲ့ဒါအံဩဇရာတစ်ချက်ပဲเนาะဘယ်သူမှမသိကုန်မဲ့တဲ့ပမ္မန္တကြီးဖြစ်သွားတာဗေဒယေအံဩဇရာမကောင်းဘူးလားနောက်တော့ဗျာမြတ်စွာရင်ကုရောစိစိကံဒီဗေဒယေရောင်ကြီးတော်ဘယ်နှစ်သွဲကုမြူးလားချောက်သွဲဘယ်နှစ်ရှစ်သွဲရပါဘုရားရောင်ကြီးတော်ရှစ်သွဲသူတို့ဘယ်သူမှမပြောတာလည်းမသိ ဒီတော့ရောင်ကြီးတော့60ကိုမြူးလာတော့ညလေးပဲအဖြူတွေကအဲ့ဒီရောင်ကြီးတော့လာဖြူရကနေနီးသွားလာညိုးသွားလာပြူပြူပြပြရောင်တွေထွက်လာရွှေရောင်တွေပေါက်လာအဲ့ဒီလိုဒီတိုင်းရောင်တွေသွင်းသွင်းရောင်ကြီးတော့သွဲသွဲနဲ့ရောင်တွေပြောင်းပြောင်းသွားတာလည်းပဲဒီတိုင်းအံဩဇရာတစ်ချက်ပဲ အံဩဇရာမကောင်းဘူးလားဒီတော့အံဩဇရာတွေဒီတော့အံဩဇရာတွေကြည်ပဲဖြစ်တဲ့နောက်တစ်ခါနောက်ဆုံးအံဩဇရာတစ်ချက်ကမြတ်စွာဘုရားကသဘိပ္ပံပြီးတော့ဆုံးခံကြွနာအဲ့ဒါရံစုလမ်းမလေးကိုတန်းကြွနေတာယက်နေတာမဟုတ်ဘူးအဲ့ဒီမြေလေးပန်းနေကလည်းပဲစိတ်မရှိတဲ့ပန်းနေကစိတ်ရှိသည့်လူသားတယောက်တစ်ပွဲဘယ်သူမှမရှိမပြောင်းပဲနေဖះနောက်လိုက်နေတာလေအံဩဇရာတစ်ချက်ပဲ အံဩဇရာဘယ်နှချက်ဆိုမနေ့ကသုံးထိုးကြအံဩဇရာနော်ဒီတော့အံဩဇရာသုံးချက်ကိုရာဇယုတမျိုးလုံးကလူတွေကအုံအုံကျဲကျဲနဲ့ဘုရားဖူးရင်းနဲ့ဆိုပြီးတော့လာကြည့်ကြတယ်လာကြည့်ကြတော့ဒီတဲ့ကြီးကိုစေကောင်းကချင်းကလေးဆိုလူတွေဝိုင်းအောင်လို့ကြည်တာလေအားရဝမ်းသာတယ်ဩ တွန်းဆုံတွန်းဆုံနဲ့ဖြစ်ခဲ့ရတဲ့ငါတို့ဒီကနေ့တော့အောင်ပြီဆိုပြီးတော့ဒေသရဲ့သူကြွေးကြော်မနုဿရတုလာဓမ္မိယွဟန်စာကိတရရတော်မေဇိရာပရိယုတ်ထာယဗဇာယဝီကတော်တရောယွဟန်ယောအာသန္တယနောင်ကြီးမြောတောင်တွေ၍လေးလေးပင်ပင်စင်ကျင်လေးငါကျင်ငါသည် မေစီရာပရိယုတ်တာယံမဖြစ်ရဲ့သုံးသဝင်တို့သဖြင့်ထိုတို့ဒါနဟူသမြတို့၌မေစီရာယံပုံကံသံတောင်းကျန်လျက်ရှိသောပဇာယဝုမုဇာမှုအကျွမ်းမှုနဲ့အာပြုငေးဆောင်လူပေါင်းတို့တွင်တေတော်တေတော်ထူထူဒါနမေစီရာဟူသာကြောင့်ပုံကံသူပုံယံမဝီကတော် ชีวาทนาทุ่งบาทะภิญก้องสวนตกแก่ตันชิงแก่ติဖြစ်၍สังฆีสุญญิภิกขะเวงะหลุรายเนียเจนัยตระกระโดกุฏเวชูเจเปมังคันฤอมันมุ่ยเปียวเปียวจีเปียวนายแก่เปบีตัตตะมีทานะสังฆีบารมีภิญตานี้มุ่ยเปียวโตแก่โตเปียวจีเปียวนายโตงาติมนุษย์ตะเต
دوغا سيئ بيم بري روبا كوزو بيو كنيا ري بيدي تانا بيا سيئ لو أبشيكو دولا ران ودا تانديا يي ميوغان دويغو ميوغان دويغا إيم يا شوين بيو أوه نامارو أيا دوبي زواتغا ပြည်သူတွေရဲ့ဒါနကောင်မှုကြီးတကနေ့တော့ဖြစ်အောင်မြင်ပြီလို့ကြွေးကြောပြီးတော့မှပြည်သူတွေချင်းကိုလေးဆိုပြီးတော့မှအိမ်ပြန်တော့အမျိုးသမီးကအိမ်ဘောက်ကနေစောက်နေရာလည်းမြင်လာချင်းနေကြည့်တော့လည်းဘာမှတန်းကမပါစံစီမပါငရုတ်ကျက်တော့မပါတော့လीပြည်သူတွေနှခမ်းရွေ့ပြမျက်စောင်းထိုးပြမယကြီးတို့ကရာမကြီးတာ เนาะအဲ့တော့သူကယံတွေ့တယ်ဒီမဲတဲ့ရှင်ကလေကြီးတဲ့နေရာလေးမြင်လာပြီးချင်းချင်းနဲ့ကြီးတော့လည်းပဲဘာမှတန်းကောင်းလည်းမပါငရုတ်ကျက်တော့လည်းမပါဆန်းစီလည်းမပါပဲနဲ့နေစမ်းပါဘင်းပြီးတဲ့ဝေရှိကျက်နဲ့ရှင်ကဘယ်နိုင်ကလတ်တဲ့အဲဟုတ်ပါဦးလေအဲ့တော့နိုင်ကလတ်မှမရှိဘူးရှင်ဘေးမဲမယင်ငယ်ပြီးထိုင် မိမမဲအဲ့လိုမဆူဆွဲတဲ့မင်းကိုယ်ပုံမှာဂတိတွေများကြီးတို့နှစ်ယောက်ရီးစားဘဝကလေးကတဦးနဲ့တူဂတိတွေပေးခဲ့ကြ။အော်ဒါနဲ့ပြောအောင်မယ်။မဟုတ်မမှန်လောက်ကျန်ပြီးတော့ဒေသကြီးမှုသာဝါဒအပြောဆုံးချိန်ကရီးစားဘဝဆိုပဲ။ဟုတ်လား။ဒေသကြီးဟုတ်လား။အမေဟုတ်ပါတယ်ဗျာ။ဘုဘကဝန်ခံတယ်။ဒါကြောင့်ဒေသကြီးခု သူကရီးစားဘဝတုံးမှအကြောင်းနေကိုစားကြည့်ပြီးတော့သူမျိုးသမီးကိုနားလည်အောင်ပြောပြမင်းမဲ့ခုပြောခဲ့ကျမကငွေလိုတာမဟုတ်လူလိုတာကျမကပစ္စည်းမဲ့တာမဟုတ်ရှင်ရဲ့ချစ်တယ်မဲ့တာအမေမေမေဖိုးကြီးမဲ့တာမဲ့ပြောတတ်တယ်နော်အဲ့ဒါဒီသိအမျိုးမျိုးသူကဖြောင်းပြပြီးတော့ပြောပြတာဒူဘဝမှာချစ်ခဲ့ကြပြီမဲ့ပစ္စည်းတနာမရှိလို့အနစ်မရှိခဲ့ ဒီတိုင်းစကားလေးတွေပြောကြတယ်။ဒါနဲ့ဒီသတိရလို့ပြောမယ်။တချီနှုံးကယောတယောမှာလင်မယားနှစ်ယောက်သိချစ်ကြဆိုချစ်ကြတဲ့လင်မယားနှစ်ယောက်ကအမျိုးသားကယောဂကြီးကြတဲ့ယောဂကြီးဖြစ်တော့သေမဲ့ယောဂကြီးဖြစ်တော့မသေးခင်သူမျိုးသမီးကသူ့ပေါင်ပုံပေါင်လေးပေါ်ခေါင်းလေးတင်ပြီးတော့မောင်းဘယ်လိုနေသေးလဲ။ကိုယ်ကသတိရမတည်ရတဲ့ချက်မရတဲ့ချက်သတိရလာတော့ပြောတယ်။မိမကြီးတဲ့ငါဒီတော့မကြော်တော့ငါတို့
အင်းအောင်မပြုတ်နဲ့လို့လည်းငါမပြောရဲပါဘူးဒါပေမဲ့ငါမြေပုံလေးချောင်းမှာအင်းအောင်ပြုတ်ပါတဏှာယူရလဲယူလဲယူနိုင်တယ်ဒီမှာကိုယ့်ဘာကိုမသိပဲနဲ့အဲ့လိုမှာပြီးတော့သေသွားတော့ပြိတ္တရဲ့အဲ့ဒီမျိုးသမီးကနောက်နေကြတော့နေတိုင်းနေတိုင်းပြိတ္တမနေ့တိုင်းဆိုလို့ရှိရင်ရက်တောင်ဒီတစ်ချောင်းနဲ့သူ့ယောက်ျားမြေပုံသွားသွားရက်ခတ် ရေကြီးကပြီတော့ဘာမသိညာမသိရွာလူတွေကသနာကြတာအော်ဒီကောင်မှလွန်တန်းဟုတ်စဉ်ကြီးပဲသူ့ယောက်ျားမြေပုံလေးသွားသွားရက်ခတ်ဒါနဲ့ချိုးကပြောကြတယ်ညီတလောင်ကြီးလဲဆွဲလာမထားပါနဲ့ဤညီယောက်ျားလောင်ရမယ်ခုနဲ့ဆိုအယူပဲကြံတော့မှာညီရဲ့နေရင်အပေါ်နေသွားသွားရက်ခတ်ပေးတာဆိုတော့ဟိုပြုံးပြဲကြီးလို့ရှင်တို့ကမသိပဲကျမတို့ကြာမှာသွားမြေပုံချောင်းမှာအင်အောင်ပြုဆိုလို့ကျမအင်အောင်ပြုကျင်လာမြေပုံက
تيرو لنا يقوزي غما دوم يودم يقو بواع سانغلي لغا كيو بيا تيرو دوروي چيكي جارا چيبه ميا نيم باغو بواع ما سيواري لونلاو سوا مشيل بيوزي عم چيكي ميما يي دي بواعن بو يم بواعن دي لوبن نيما بي اقول لدو سيينا تا جام تو دويني لي تنزا نغا تتان ديا لون چاندا بو يي ميو دويلو ميما يي نارو يالي ماشي سوكو فيا لوكي بيبيا جو بدو لوكي را تيرو يالي ماشي سوكو نغا بيا ميا سواكو لوكي بيلو مين تاتو خولو جو رو
အဲ့ဒီမြို့သမီးကပြေးလိုက်ဒါတို့မခေါ်ဘဲနဲ့ဂရီတွေလဲဆိုတော့ဒီကနေ့ကစာရှင်းကိုကျွန်မကွာရှင်းပြည့်စဲတယ်ဆိုပြီးတော့အိမ်မွားဆင်းသွားတယ်အိမ်မွားဆင်းသွားတော်သေးတယ်ပြေးလိုက်ဖဲသွားတော့ဆိုတော့ဘုရင်နန်းတော်သွားနန်းတော်သွားပြီးတော့တိုင်တာဘုရင်ကြီးဘယ်သူလဲကျွန်မကိုစီကောင်းရဲ့မြို့သမီးပါအေးဘာလို့ခေါ်လဲကျွန်မယောက်ျားကျွန်မကွာရှင်းခဲ့ပြီးပြီအပြည့်ရှိတဲ့သူ့ကိုတတ
ဒီမှာဘုရားရှင်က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 ဘုရားရှင
ဘုရင်သာရကဘုရင်အဆုပ်လုံးမဟုတ်ဘူးလူလိန်လူညာဘုရင်မဟုတ်ဘူးဘုရင်ဘိမသာရကတကယ်မှန်ကန်တဲ့သောတာပန်ဘုရင်ကြီးရောပါဘုရင်တို့ဒီတော့သောတာပန်ဘုရင်ဆိုတော့သူ့မပြီးပဲနဲ့ဘုရားမြတ်စွာကိုလူတယ်ဆိုတာကိုသူသာတုခေါ်ကျင်တတ်တာ ဒီရည်သာတို့ကိုကြည်ညင်းနန်းနန်းနဲ့လူပြီးပြီလဲဆိုရောသာတို့ကိုပြီးတော့မှကြည်ညင်းနန်းနန်းနဲ့လူပြီးပြီလဲဆိုရောအဲ့ဒါအမျိုးသမီးပြင်သောမှာဒီတိုင်းပြင်းနန်းတော့နန်းရင်ပြင်ကနေဆင်းလာပြီးတော့ဘုရားမြတ်စွာကိုဘုရင်ကြီးကမိအောင်လိုက်တယ်မိလဲမိကိုဘုရားမြတ်စွာသတိတော်ကံလူမြတ်စွာဘုရားတပည့်တော်နန်းတော်ကိုကြွပြီးတော့အဘူးသောခံပါဦးဘုရားတဲ့ ပေးတဲ့ဘူဇောကံမောင်းဆိုတော့မြတ်စွာဘုရားကနန်းတော်ကြွပြီးတော့ဘူဇောကံတော့မြင်လေးပဲရှိစိုးကကောင်းကင်ကနေတက်ပြီးတော့ဘုရားကိုဘူဇော်နေရတဲ့အဲ့ဒီဘူဇော်ပြီးတော့မှနန်းရင်ပြင်ကကြွမြန်ပြီးတော့ကန္နာကူရီကြောင်းတိုက်တဲ့ဝန်တော်မှာပန်းဒီကကြောင်းပေါက်တကားပေါက်မှာပဲခြွေချပြီးတော့မြေကပြီးတော့ဘူဇော်မှုအဆုံးသတ်သွားတော်မူတယ် အဲဒီမှာပဲဘိသိဘယင်ဘိမသာရကဝန္တာလုံးလို့မြေလေးပဲရှိစုလို့တဲ့ကိုယ်စီကောင်းကိုခြေချင်းနိုင်ရင်ပြင်စင့်ကောပြီးတော့မှာဆုတော်လက်တော်တွေဆုကြတယ်ဘိသိဘာဆုတော်လို့ဆိုရင်သဗ္ဗတကဆုရှင်မျိုးရှင်မျိုးရှစ်စုဘိသိဘာတဲ့တော့ရှင်မျိုးရှင်မျိုးရှစ်စုပြန်ပြော ပေးတဲ့ကြီးနှောက်ဆူပေးမယ်ပြီးတော့အလုတ်ဆူရမယ်နော်အားလုံးဆိုကြည့်စင်ရှိစီစင်ရှိစီမြင်းရှိစီမြင်းရှိစီကျွန်းတိရှိရကျွန်မရှိရကျွန်မရှိရဝေရှိတော်ဝေရှိတော်ယေရနာရှိကိုယေရနာရှိကိုအပြူတော်ရှိရအပြူတော်ရှိရအခွန်ထွက်ရွာရှိရအခွန်ထွက်ရွာရှိရပနမျိုးရှိပါရဲ့ ရပြီပြန်ဆိုမယ်ဇင်းရှိစီမြင်းရှိစီကျွန်းဒီရှိရကျွန်မရှိရဝေရှိတော်ယေရနာရှိကိုအပြူတော်ရှိရအခွန်ထွက်ရွာရှိရဆို ဘိသိဘယ်နှမျိုးတော့အဲ့ဒီဘိသိအဲ့ဒီရှင်မျိုးရှင်မျိုးရှိစုတဲ့မှာဘိသိကြီးတော့ဗာကြိုက်တယ်လည်းမသိဦးဇင်းကြိုက်တာတကူရှိတယ်ဆင်းရှိစီကြိုက်ဖြူရစင်လေးပါရင်စီမျိုးတော့လောက်အောင်လို့နော်ဘိသိအာလုံးအလုံးရှင်မျိုးရှင်မျိုးဘယ်နှစုအဲ့ဒီဘိသိရှင်မျိုးရှင်မျိုးရှိစုကိုချက်ချင်းဆူချလိုက်တာကိုရှင်အာနန္ဒသိ မြတ်စွာဘုရားစီကောင်းလို့များကံကောင်းလိုက်တာဘုရားဟဲ့ဘာဖြစ်လို့လူရာကမြတ်လေးပန်းရှိစုဘာမှပြိုးပါလောက်ပွဲမရှိဘဲနဲ့ခုလူတဲ့အဲ့ဒီအလူရှင်ကိုသဗ္ဗရကဆုကိုဘုရင်ကချက်ချင်းပဲဆုကြတာကံကောင်းတယ်ဘုရားအဲ့တော့မြတ်စွာဘုရားကရှင်သာနာကိုပြန်မိတဲ့အာနန္ဒအိမိနာမာလာဂာရီနာအပ္ပမတ္တကံကမ္မံကတန္တိမာသန်လက်ခေတိ
อนันตจิตตอนันตอิมีนามลากินาอิตุมนะอมิวกองตะปันโตเซยောက်จ้าอาภะมัตตะกันอเนงิโตกัมมะกุตุกังโกกะตะปิยุจีปิเยโลมาตะลึกิติเมนุเยสิตะมามัตถิปิโรมณีไลจะเนเฮจิตตอนันต ตุละเดกะลุเวเนรากูเวมีเมียนพี่รอมาดีปู่กูกะหลุหลุรากะเนเนลีเวโลดิโลพี่รอมะเทนไลเนอะเยนตุมโนนามะมาลากะรออีตุมนะโลมีอะเดปันโนเซอะมิวกองตามะชังกะพะยะอะสีวีตันตะโกปะริสิตะวะซุ่ยปูซันปูซ้องมุกูอะกาติปิยุเกเตพี่เฮจิตตอนันตะตุลุเว ตุละเดกะเมลีเวชิโซจิปิโรมาหลูเรเนเรโลเมอดิโลยีตั้วปิโรมะเทนไลเนหลูเวตาเนราตุสิทธิ์มาเมมะติราตุสิทธิ์กะอะตัสซอนปิโรหลูราย่อบาซอนหลูราดีญีเนียโกสิญญ์โลหลูราเนซาทุกขะนัตตะเมียนหลูราผีเปกโกเมียนหลูรา ไอ้หลุนี้หลุได้ด้วยจังหอดิหอดิปุคคุก็พยาแจ่อองหลุตัวได้อัตถะซ้นพี่รอหลุตัวได้อเมษาผิดอองหลุตัวได้ตันเตยวุฒโกก็ลุบโกด้วยเหมยมันเหมยมันพี่รอมาหลุได้ด้วยจังจิตตอนันตอัญญะซาแลหมดอละซาแลหมดตุลุก็อเมษาหมดอีอจุปี้ดาจิตตาโล ရှင်နာကိုမြတ်စွာဘုရားမိန်လိုက်တော့ရှင်နာကဆက်လျှောက်တော့မြတ်စွာဘုရားဟုတ်ပြီဗျလူဘယ်နေပြီမဲ့သူစိတ်ကြောင့်သူ့ကိုပြန်ကြိုးပေးတာတပည့်တော်သိပြီဗျသူသိလို့တမလွန်ရောက်လို့ရှိရင်သူဘာတွေဖြစ်အောင်မှာတော့ဗျာဟေးจิตတာအနန္တသူသိလို့ရှိရင်တမလွန်ရောက်ရင်ကဘာတသိအဘယ်မကြဘူးတဲ့ဘိသက်ကြီးပြောပါအောင်ကဘာတသိ နောက်တော့အဲ့ဒီကမ္ဘာတသိမ်းမှာပဲပရိသန်နည်းနှမျိုးတဲ့ဘက်နေမှာလူသေးတော့နတ်ဖြစ်နတ်စုနေတော့လူဖြစ်လူနဲ့နတ်နဲ့တင်ဘဝနှစ်ခုနဲ့ကမ္ဘာတသိမ်းခံစားရလိမ့်မယ်အဲ့ဒီကမ္ဘာတသိမ်းလူမျိုးတော်မှာသူမနာမာလာကာရပစ္စည်းကားဘုရားဆိုပြီးတော့ဘုရင်ငယ်တစုဖြစ်နေသူနိဗ္ဗာန်ကိုဝင်ဆံလိမ့်မယ်ချက်သားတဲ့ပရိသတ်ကြီးစံမောင်မြတ်လေးပါးရှိစုံလူရာကားစားပြီးတော့ အဲ့ဒီအလူရှင်ကိုစေကောင်းနောက်ဆုံးတော့ဘယ်ဝင်ဆံသွားတော့ဒါစင်လောကမှာလူရာနေတာများတာကဗရာနာလာပြိတ္တိလူတဘုကဗရာနာလာဘယ်လိုဖြစ်အောင်လူရမှာတော့အမြတ်စာဘယ်သူကြိုက်အောင်လူရမှာတော့ဖျားမကြိုက်ဘဲနဲ့အများကြိုက်ရင်ဒီဥနာသီစရဒုက္ခကြီးပြိတ္တိကြီးလောဘမလား ဒါဆိုရင်ဘယ်သူကြိုက်အောင်လူမှာတော့သူမနာမြူကောင်းသားကဘယ်သူကြိုက်အောင်လူသွားတယ်အတွက်ကြောင့်နိဗ္ဗာန်ဝင်ဆန်းတာတော့ဆိုလိုက်လူဘုံဘဝရလာကြခဏအသက်ရှိမြည်သူကြိုက်ကြမကြိုက်ကြဖျားကြိုက်အောင်ဒီဖျားကြိုက်မှလူဘဝ မုတ်ချစင်ပြီနေကောင်းတီကောင်းနောင်လေကောင်းအကောင်းစင်ငါဝေးဘဝဘုကနိဗ္ဗာန်ရကြအကျိုးတွေအေးဒါကြောင့်အာသုံသောသရောစင်များကလည်းဘုရားမြတ်စွာသာသနာမှာ တို့မြတ်တတိသကျွေးတွေကြည့်ပြီးတော့အများကြီးလူကြတာတို့တော်မလူနိုင်ဘူးဟဲ့လို့စိတ်အားမငယ်မငယ်ပဲနဲ့ဘုရားမြတ်စွာကအဲ့လိုအများကြီးလူမှမုန်နေတဲ့လူတွေမဲ့လည်းစိတ်ကောင်းကဲ့သို့ကြီးကျယ်စွာစိတ်တည်တာပြီးတော့ဘုရားကြိုက်အောင်လူမဲ့ဆိုရင်နောက်ဆုံးနိဗ္ဗာန်တိမဝင်ဆန်နိုင်ဘူးလားအေးအဲ့ဒါကိုတူယူကျင့်သုံးကြကုန်လေဘုရားသာသနာမှာဒီကနေ့ မြင်းမြဲထူးခဲ့တဲ့ကရုဏာလူတော်ဘွယ်တော်ကြီးမှာဒီနေ့အာလုံးသောသရောစင်များကမိမိရဲ့လူရဏဘုံမှာဘဝတန်တရားဝတ္တုကကလွတ်ဖို့အတွက်မြုံမှန်းပြီးတော့မှလူရန်နဲ့အမြတ်စားလူရအောင်ယူပြီးတော့မှနောက်ဆုံးဖျားကြိုက်တဲ့လူတို့ဖြင့်ဖျားကြိုက်တဲ့ဘုနာတိမရှိတဲ့နိဗ္ဗာန်ကိုရကြရောက်ကြစေကုန်သောယေလို့ပထနာအောင်စုအခါက
ပြုလိုက်ကြကုန်ရသည်သာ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 သ
ليانغو لكانجو لوغو مياني جانزي تميتا سوان كبالوان ينشان جاوازي ဒီတိရမေယန္တမောဘုရိနာယေဇာဝတိတော်ဒီနာသဗ္ဗေဒုက္ခယန္တုဇနာဣဒ္ဓသမင်္ဂိနောဘုရိနာရံတစုတိယံမောဒုနိုင်မေမြေဂေါရမဗျာရှင်သည်အာယိဇာဝတိတော်တံခဏံပြပြပြသသာထိကံရွတ်စွာသောအယံဓမ္မောယကုဟောပြရအမြကြိုက်နှင့်ဖျားကြိုက်မြေရှိတရားဒေသနာကိုတေတိတိတရားလိုလားကြတဲ့အမျိုးသားမျိုးသမီးတို့အတွက် ကျူးစားရွေးဟောလျာပါပြီဒီနာတောတောစီဗုဒ္ဓမတာနာဓမ္မကုသိုလ်တို့ကြောင့်သဗ္ဗေလူရရနတ်ပြပြမြမမကျွင်ကမြောသောလုံးစုံသောပုဂ္ဂိုလ်တို့သည်အိဋ္ဌသမင်္ဂိနောမိမိတို့အလိုရှိရတောင်းတအပ်သောအိဋ္ဌမင်္ဂလာจิตသည်ပြပြနှင့်ပြည့်စုံကြဂုံသည်ဖြစ်၍ဒုက္ခယံတို့ယနေ့ကစနိဗ္ဗာန်ရသည့်ဘဝတန်အောင်စိတ်ရှင်းလန်း၍ကျဉ္ဉံမမ ချမ်းချမ်းသာသာရှိတော်မူကြပါစေကုန်သတည်းဒီတဲ့မနက်ကညာဦးစင်းဟောမဲ့တရားလေးကိုဘိသက်ကြီးသံမောက်ကဗျာလေးနဲ့ဦးစင်းကမနက်ကညာဟောမဲ့တရားလေးအဓိကတော့ချက်ကလေးကိုဘိသက်ကြီးတင်ညာဦးစင်းလက်ဆောင်ပေးမယ်မနက်ကမှာဟောမှာဆိုကြည့်လိုက်အထုတ်ကလေးတစ်ပြင်းပြင်း အထုတ်ရှင်မသိလို့သွားအထုတ်ရှင်မသိလို့သွားကျန်တဲ့သူတွေဝေလို့စားကျန်တဲ့သူတွေဝေလို့စားအထုတ်ရှင်မအလကားအထုတ်ရှင်မအလကားဘာကမှလဲပါမသွားဘာကမှလဲပါမသွားဒီဝါကြတော့အပေလာဒီဝါကြတော့အပေလာကုသိုလ်ပုံညမြို့မတော် အဖို့ပေါင်းမှစိတ်မာအေးဘဝခံကယိတ်ပါစေဘဝခံကယိတ်ပါစေအဲ့ဒါမလည်းမှာဟောမယ့်တရားတော်ရင်အလုံးလေးသက်ရုပ်ရှင်ရဲ့တရားဒေသနာဒီညဒီမြနဲ့ပဲဒီကုန်းကအဆုံးသတ်ပါလေ